kidding. သာသနာတော်နှင့်2500နှစ်ဘောဇာတက်ကနေ1382ခုနှစ်အစောပိုင်းနေ့ပြည့်နေ့2019ခုနှစ်မေလ18ရက်စနေနေ့ညစာကာလကတမရတော်ရဲ့မန္တလေးတိုင်းဒေသကြီးပြည်ဦးလေးပြည်အိုင်ဘိုးမြို့နယ်ဖောင်တော်ဦးမြတ်စွာဘုရားဝင်မဏိရနာကမ္မကြီးတွင်ဘုရားဘာသာတော်ပြီသူတော်ကောင်းအောင်ပေါင်းတော်မှာရတမအချင်းမြောက်ကျင့်ပါပြုလုပ်တော်အစောပိုင်းဘုရားနေ့ဘုရားဓမ္မအတန်ကယတနာမြတ်တရားတော်များကိုဟောကြားခြင်းဖြင့်ပြတော်မူပြီးရန်ကုန်တိုင်းဒေသကြီးမော်ဘီမင်္ဂလာတိုင်းတောင်ဆရာတော်ဗန္ဒနာဝိသရာအစီအမြတ်ကြီးအားယိုသေးမြန်တို့လက်ဆောင်ကို၍ရှ िख ိုးပူဇော်ဖူးမြော်တော်ကြအောင်ဆုံးခင်ဗျာ မိဘဆင်ရသမားတို့အားယူတည်မြတ်နူးလက်ဆုံမူ၍ရှ िख ိုးပူဇော်ဖူးမြော်မှန်လျော့ကရော့ကြရသောဘုဇုံဝန္တပဏာမကုသိုလ်ကံစေတနာတတ္တပညာဝီရိယတို့ကြောင့်ယနေ့ယခုရက်မှစ၍အန္တရာခသိဘေကသိကြောင်းကြခသိပြပါဒခသိတို့မှကင်းစင်၍မိမိတို့၏သီလသမာဓိပညာသိက္ခာသုံးရပ်ကိုကောင်းစွာဖြည့်ကျင့်ကြပြီးတကာလမအိုရာမနာရာမတိရာမမွဲရာမကွဲရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်စေ။ဘုရားဝဲတို့ကြောက်တော်မူလာကြဘုံတော်မမိတ်စီသူတော်ကောင်းပါ့မို့ဗျာ။မာတနာပလင်ချတိုင်းငင်းတော်နေတော်မူသောမော်ဘီမင်္ဂလာတိုင်းကျောင်းဆရာတော်ဗန္ဒနာမိတ်ဆရာအရှင်မြတ်ထံသာမြတ်တဏ္ဍာကုံ၃ပါးနှင့်တဟတော်
ထင်ကပညာနည်းအင်္ဂါ၈ပါးနှင့်ပြည့်စုံတော်မူသောတိလတော်မြတ်တို့ကိုကောင်းစွာခံယူဆောက်ရှောင်စောင့်တည်တော်မူကြပါသောဆုညာဟာမတိဒီတန်ငါသာအထင်ကဒုတိယံပိဓမ္မံသရဏံဂစ္ဆာမိဒုတိယံပိသံဃံသရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံသရဏံဂစ္ဆာမိဒုတိယံပိဓမ္မံသရဏံဂစ္ဆာမိဒုတိယံပိသံဃံသရဏံဂစ္ဆာမိတတိယံပိဗုဒ္ဓံသရဏံဂစ္ဆာမိတတိယံပိဓမ္မံသရဏံဂစ္ဆာမိတတိယံပိသံဃံသရဏံဂစ္ဆာမိတတိယံပိဗုဒ္ဓံသရဏံဂစ္ဆာမိတတိယံပိဓမ္မံသရဏံဂစ္ဆာမိတတိယံပိသံဃံသရဏံဂစ္ဆာမိတိသရဏကမဏံပရိဘုံနံအာမနတိကာနာတိပါဒာဝိရမဏိတိခာဗဒံသမာတိယာမိကာနာတိပါဒာဝိရမဏိတိခာဗဒံသမာတိယာမိအဒိနာဒါနာဝိရမဏိတိခာဗဒံသမာတိယာမိအဒိနာဒါနာဝိရမဏိတိခာဗဒံသမာတိယာမိအဗျမစရိယာဝိရမဏိသိက္ခာပဒံသမာတိယာမိအတ္တစရိယာဝိရမဏိသိက္ခာပဒံသမာတိယာမိမုသာဝါဒာဝိရမဏိသိက္ခာပဒံသမာတိယာမိမုသာဝါဒာဝိရမဏိသိက္ခာပဒံသမာတိယာမိသုရာမေရယမေဇပမာဒဌာနာဝိရမဏိသိက္ခာပဒံသမာတိယာမိသုရာမေရယမေဇပမာဒဌာနာဝိရမဏိသိက္ခာပဒံသမာတိယာမိဝိကာလဘောဇနာဝိရမဏိသိက္ခာပဒံသမာတိယာမိဝိကာလဘောဇနာဝိရမဏိသိက္ခာပဒံသမာတိယာမိနိစ္စာနိစ္စာဂိတာဂိတာဝါဒိတာဝါဒိတာဝိတုကဝိတုကဒတနာဒတနာမာလာကန္တမာလာကန္တ
วิลีปนะวิลีปนะดารณะดารณะมันดานะวิปุตนะฐานาวิรามณีติกขาปะดัมตมาดิยามิวิปุตนะฐานาวิรามณีติกขาปะดัมติยามิโอสาธยนะมหาธยนะวิรามณีติกขาปะดัมตมาดิยามิโอสาธยนะมหาธยนะวิรามณีติกขาปะดัมตมาดิยามิสีวิตังสีวิตังสาสะมาโนปิสาสะသိက္ခာပရဟံသိက္ခာပရဟံနသဇာမိနသဇာမိဇီဝိတံဇီဝိတံမိမိအတ္တကိုမိမိအတ္တကိုသဇာမာနောပိသဇာမာနောပိသုလယညာတော်လဲသုလယညာတော်လဲသိက္ခာပတံသိက္ခာပတံမိမိတို့ဆောင်ထိန်သောဆောင်ထိန်သောသိက္ခာဗုဒ္ဓအချင်းမြတ်ကိုသိက္ခာဗုဒ္ဓအချင်းမြတ်ကိုနသဇာမိအာသဇာမိမစွန့်တော်ပါဖုရားမစွန့်တော်ပါဖုရားဣဒံမေပုံညံဣဒံမေပုံညံအာတဝေခယံအာတဝေခယံဝဟမောတုဝဟမောတုဣဒံပုံညပါကံဣဒံပုံညပါသဗ္ဗတ္တနံသဗ္ဗတ္တနံဒေမေမတိတရဏိနသဟအထင်းကတမနာကတံဥပောတ္ထပရမတ္ထသီလံသာရုကံကတဝါဓမ္မံအပမာဒီနတံပါတိထအဟံအနိဘိယမဖြင့်ဝိတရောမူဇကုံသောဓမ္မမိတ်ဆွေပြုတော်ကောင်းပေါင်းတို့များကျေးဇူးတော်ရှင်တက္ကမဟာပဏိတာဘုရားဆရာတော်ဗျာကြီးဝါစာတော်မူခဲ့သည့်ဝိပဿနာတရားအရာများကိုရွတ်ပွားပူဇော်တော်မူကြပါမစို့ခင်ဗျာ။ဥလနာဖြာသစ္စာနက္ခုဧကုကံဝါဧကာသစ္စနာပါယေဘုရားနိဒုမအစ္စနယခုလာဝတ္တောဝါနိကာလပௌဖြာဤသည်အတ္တိအန္တရာမလောက
ကဆုံလာပြီနီခရစ်နှစ်2019ခုနှစ်ငါးလပိုင်း17ရက်နေ့ညဂျေဇူတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနမန္တလေးတိုင်းမိုးကုတ်မြို့အရှိပိုင်ဘောနုံမြတ်စွာဘုရားဝင်မဏိယရနာခမ္မအတွင်ရှိဓမ္မပုဇနိယနေရာဌာနလိုက် ဘုဂမျိုးလေးပြလေးရအတွင်သတင်းသုံးစံပြောတော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောတန်ဃာတော်ရှင်သူမြတ်တို့အားဥဋ္ဌိပန်စင်လျင်ယုံမိမြို့ဖာလူကြီးမင်းတို့အားအမှုပြု၍ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောကိုတိမျိုးအောင်မဖွင့်ချူမွေသာတော်ထက်အောင်သမီးခေးစုကြီးမိသားစုတို့နှင့်ရုံနယ်သူမြို့နယ်သားများမှ စုပေါင်းစီရင်ခြင်းပါသောတတ္တမအခြေကဆုံလာပြိဗုဒ္ဓနှင့်ဗုဒ္ဓဓမ္မတန်ခါယန္နာမြတ်သုံးပါးပူဇော်ပွဲတရားအလှူတော်ပထမညနိုင်တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီအပေါင်းသူတော်ကောင်းတို့သည်ကိုဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းပြည့်စုံစွာဖြင့်ဥစဉ်တို့ဟောပြောပြသမဲ့တစ္ဆာတရားများကို နာလဲနာနိုင်ကြပါစေ။နာတဲ့အတိုင်းလဲသိကြပါစေ။
တည်တဲ့အတိုင်းနဲ့ကြင့်ကြံကြိုးကုပ်ပွားများအားထုတ်လို့ဒီဘဝဒီခန္ဓာမစွန့်ကြရင်ကိုယ်ဒုက္ခကိုလက်ဆသိမ့်နိုင်သူများဖြစ်နိုင်ကြပါစေလို့ရှင်းဥစွာမေတ္တာပို့သပေးလိုက်ပါတယ်เนาะတစ္ဆာတရားတော်တို့ကိုဟောကြားရ၌တစ္ဆာ၄ပါးမြတ်တရားတော်တို့ကိုဆရာမကိုတရားဘူးညာတော်မြတ်ဖြင့်ကိုယ်တော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူခဲ့၍တတဝဝိနည်းယအပေါင်းတို့အားတစ္ဆာယေအေးအမြိုက်စေတော်တို့ကိုဓာချွေတော်မူပေထသောဗုဒ္ဓံမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီး၏ဂုဏ်တော်ကျေးဇူးတော်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့သောအဆုံးအမဓမ္မဒေသနာတော်တို့အားယနေ့2562ခုနှစ်တိုင်းတိုင်းအတွန့်ရှည်တည်တံ့ခိုင်မြဲအောင်အစဉ်ဆက်ထိမ့်သိမ်းဆောင်လျှောက်တော်မူလာကြကုန်သောတန်ကံတန်ကာတော်များအပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဦးဇင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းတဖန်ပြန်လည်ဟောပြောညွှန်ကြားပြသနိုင်အောင်ဤပေးလမ်းပြတွင်တင်ဆုံးမပေးတော်မူခဲ့ကြသောကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေးတမခင်ကျေးဇူးရှင်ကြီးနှင့်မွေးသမီးခင်ကျေးဇူးရှင်ကြီးတို့၏ဂုဏ်ကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်အရှင်ဧကမဟာပန္တိတမုဂုဆရာတော်ဘုရားကြီး၏သီလဂုဏ်တမာတိဂုဏ်ပညာဂုဏ်တို့နှင့်တကားဦးစင်းဤတင်ဆရာမြင်ဆရာကြားဆရာအပေါင်းတို့အားပူဇော်သောအားဖြင့်၎င်းကျေးဇူးဆတ်သောအားဖြင့်၎င်းဦးစင်းဤမျက်မှောက်သို့တရားတော်နာကြွရောက်တော်မူလာကြကုန်သောသဒ္ဒရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆက်တော်အနေနဲ့ဟောကြားတော်မှာဖြစ်ပါတယ်အလုံးသောတရားနာပိသအပေါင်းသူတော်ကောင်းတို့နေတကွာကဘာသူကဘာသာတတဝါအလုံးတို့သည်ဤနေ့ဤချိန်ဤကာလမှစ၍အနည်းခတ်သိဘိက္ခသိံကြောင်းကြခသိံပြာပါရခသိံတို့မှကင်းငြိမ်းနိုင်ကြပါစေမိမိတို့ရရှိထားတဲ့ဒီဘဝဒီခန္ဓာကလေးကိုမကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံဟုဆိုအပ်သောအာကုသူတရားများကိုဝေးစွာရှောင်ရှားနိုင်ကြပြီးတကာလကောင်းသောကာယကံကောင်းသောဝစီကံကောင်းသောမနောကံဟုဆိုအပ်သောကုသိုလ်တရားများအစဉ်တိုးဝပြီးမြင့်မြတ်သောဘဝလွတ်မြောက်သောဘဝဒုဘဝမြတ်တို့ကိုပိုင်ဆိုင်နိုင်သောအမျိုးကောင်းသားအမျိုးကောင်းသမီးများဖြစ်နိုင်ကြပါစေလို့ရှေးဥစွာဆန္ဒပြုပေးလိုက်ပါတယ်နော်ကဲတနည်းတစ်ခေါက်ကဆုံလာပြီဗုဒ္ဓနေဆိုပြီးတော့မှဦးဇင်းတို့ဘုရားဓမ္မတန်ခါပူဇော်ပွဲအနေနဲ့ကျင်းပလာတာဒီနေ့ဆိုရင်ဆယ်ချိန်မြောက်ဖြစ်သွားပြီเนาะတနေ့တဲ့တနေ့ဦးဇင်းတို့ကတိုးတိုးပြီးတော့မှပူဇော်နိုင်အောင်ဦးဇင်းတို့ညံမီတလောက်ဦးဇင်းတို့တက်ဆွမ်းတလောက်ဦးဇင်းတို့နဲ့အတူလူစုမျိုးသားတွေပေါင်းပြီးတော့မှလှုပ်ဆောင်ကြတာဒါဆိုရင်ဆယ်စုနှစ်တခုတော့ရှိသွားပြီဦးဇင်းတို့မှာဦးဇင်းတို့ရဲ့ကျေးဇူးရှင်ဒီမျိုးသူမျိုးသားတွေကိုပေးနိုင်တာဆိုလို့ကုသိုလ်တရားတိုးပွားကြောင်းပဲရှိတာဟုတ်အဲ့တော့ကုသိုလ်တရားတွေတိုးပွားနိုင်ကြပါစေအဲ့လိုကုသိုလ်တရားတိုးပွားတာနဲ့အမျှဘုစည်းစိမ်ဥစ္စာဆိုတဲ့တရားတွေဟာသူအလိုလိုလိုက်လာလိမ့်မယ်ဆိုတော့ဆိုပြီးတော့မှဦးဇင်းတို့စူးစမ်းလာတာပုံဦးဇင်းတို့စူးစမ်းမှုရဲ့ရလက်ကလေးတွေကို
တို့ကောင်းတို့နေလဲလဲကိုယ်တိုင်ခံစားရလိမ့်မယ်လို့ဦးစင်းကထင်ပါတယ်ဦးစင်းတို့လည်းမြင်တွေ့နေရတဲ့အတွက်စနစ်တာကာလအတော်အတွင်းမှာပင်ပန်းခံပြီးတော့မှအဆအဆအရာရာပေါ့လေများစွာအပင်ပန်းခံပြီးတော့မှလှုပ်လာခဲ့ရတာခုဒီနေ့ရောက်လာတဲ့အချိန်မှာတော့ဦးစင်းကတော်တော်လေးကိုကျေနပ်တယ်ပီတိဖြစ်တယ်ဒီလိုပဲဒီတဲ့ဒီစာတဘိုးတိုးပြီးတော့မှကုသိုလ်တရားတွေတိုးပွားနိုင်အောင်နောင်လာမဲ့မျိုးဆက်တွေအထိလက်ဆင့်ကမ်းနိုင်အောင်ဦးစင်းတို့ကြိုးစားသွားကြဖို့မလိုဘူးလားမှန်ပါဗျာဦးစင်းတို့ကဘယ်လောက်ပဲလှုပ်ချင်လှုပ်ချင်ဦးစင်းတို့ကဒီနေရာဒီဌာနမှာအခြေချနေတာမဟုတ်တဲ့အတွက်ဦးစင်းတို့ဘယ်လောက်ပဲဆန္ဒတွေရှိရှိတော်ကောင်းတို့မျိုးသူမျိုးသားတွေအနေနဲ့မပါလာဘူးဆိုရင်ဦးစင်းတို့မှာဘာမှလှုပ်နိုင်မှာမဟုတ်ပါဘူးခုတနေ့တနေ့တိုးတက်ပြီးတော့မှလှုပ်ဆောင်လာကြတာကိုတွေ့ရတဲ့အတွက်ဦးစင်းတို့ဝမ်းလဲဝမ်းသာပါတယ်ဂုံလဲဂုံယူပါတယ်ဘာလို့ဒီလိုနေကြီးကိုဒီကဆုံလာပြီးနေကိုအထုတက်လဲလှုပ်နေတာလဲလို့ဆိုရင်ဦးစင်းတို့ဗုဒ္ဓဘာသာအတွက်မြတ်စွာဘုရားသခင်ကိုရောမြတ်ကြီးအတွက်အင်မတန်ကိုအရေးပါတဲ့နေ့တစ်နေ့ဖြစ်နေဟိုးလေးတည်ရှင်နဲ့ကဘာတသိသူဝိဒါရှင်အသေးဘဝမှာဒီဘာနာကဘာမှာ၄စီမြောက်သောဂေါရမမြတ်စွာဘုရားအဖြစ်ကိုမရရအောင်ယူနိုင်လိမ့်မယ်ဂေါရမမြတ်စွာဘုရားအဖြစ်နဲ့ပွင့်ထွန်းလာပြီးတော့မှတပ်မြညွတ်ညံတော်ကြီးကိုရပြီးတတ္တဝါတွေကိုတစ္ဆာညာအလင်းတွေပေးနိုင်လိမ့်မယ်လို့ဓာရိတ်တော်နိယတမြင်းမြန်သောဓာရိတ်တော်ကိုရခဲ့တာလဲဒီကဆုံလာပြီးနေမယ်နောက်ပြီးတော့ပါရမီတွေပြည့်လာပြီးတော့မှတုတ်တေသနာပြီမှာစံမြန်းနေတဲ့အချိန်လောကကြီးကိုကြည့်ပြီးတော့မှဘုရားအဖြစ်ကိုမရရအောင်ယူဖို့အချိန်တန်ပြီတတ္တဝါတွေကိုကယ်ချွတ်ဖို့အချိန်တန်ပြီဆိုပြီးတော့မှလူပြည်ကိုရောက်လာတဲ့ဒိဋ္ဌထမင်းသားအဖြစ်နဲ့ဖွားတော်မူတဲ့နေ့ဟာလဲဒီကဆုံလာပြီနေ့ပါတတော်29နှစ်မှာရှိတဲ့ကာမဂုဏ်စီးစိမ်တွေကိုအကုန်ဆုံးပြီးတော့မှတောထွက်ဒုက္ခရစရိယ6နှစ်ချင်းပြီးတော့မှတပိယုဒညံတော်ကြီးဖျားအဖြစ်ရဲ့လို့ရခဲ့တာလဲဒီနေ့ပါပဲ။နောက်မမှန်သမျှအကုန်လုံးကိုအောင်းနိုင်ပြီးတော့မှပြိဋိဘံစာဝန်တော်မူတဲ့နေ့ဟာလဲဒီကဆုံနာပြီးနေ့ပါပဲ။ဒါကြောင့်အင်မတန်ဦးဇင်းတို့ဘုရားဘာသာဝင်နေအနေနဲ့ထူးခြားတဲ့နေ့တစ်နေ့လေးဖြစ်တယ်။အဲဒီလိုထူးခြားတဲ့နေ့လေးတစ်နေ့မှာဒီလိုပူဇော်ပြစ်အောင်မမေ့မလျော့ပူဇော်ပြစ်အောင်ဦးဇင်းတို့ကြိုးစားလာခဲ့တာ။ရည်ရွယ်ချက်ကဘာလဲဆိုတော့ဦးဇင်းရဲ့ရည်ရွယ်ချက်ကလေးကိုဦးဇင်းတို့ညီတော်နောင်တော်ရဲ့ရည်ရွယ်ချက်ကလေးကိုပြောဖို့ပြည်ပြင်းတဲ့စကားလုံးပြောဖို့အတွက်ဦးဇင်းစဉ်းစားရတစ်ချိန်လုံးဒီနေ့မှာ10နှစ်ပြည့်တဲ့နေ့မှာငါပြောခြင်းနဲ့ပြောခြင်းနဲ့စကလုံးကမရလာဘူး။ဥစ္စာမှာဒီကဆုံလာပြည့်ဗုဒ္ဓနေ့ကိုရန်ကုန်မှာလည်းပူဇော်ဝဲလုပ်တော့နှစ်ပတ်တိတိဥစ္စာအဲ့ဒီမှာလုံးစာလိုက်နေအောင်လုံပန်းနေတော့ခါကျတော့စာဖတ်ချိန်လည်းမရအောင်စာရှာချိန်လည်းမရအောင်အဲ့ဒီလိုနဲ့နေရင်းနဲ့နေ့လေကမှရန်ကုန်မှာကျင်းပတဲ့ဗုဒ္ဓဓမ္မပူဇော်ဝဲအခမ်းအနားမှာတိပိဒကဆရာတော်ကြီးတပားကမော်ကျွန်းတိပိဒကဆရာတော်ကြီးကဩဝါဒပေးတာလေးကိုနားလိုက်ရတော့အယံသဘောကျသွားအဲ့ဒီသဘောကျသွားတာဟုတ်ငါပြောခြင်းတဲ့စကားငါပေးခြင်းတဲ့ message အတိုင်းပဲအဲ့တော့ငါလဲငါရဲ့ယေရှုရှင်တွေကိုတန်တရာရဲ့ယေရှုရှင်တွေကိုယေရှုဆက်တဲ့အနေနဲ့ဒီဩဝါဒလေးကိုပြန် share ပေးမယ်ပြန်ပြီးတော့မှမြောက်ဝေပြီးမယ်ဆိုပြီးတော့မှအဲ့ဒါလေးနှလုံးသွင်းလာဦးစင်းဟောမဲ့တရားကတော့တသက်ပေါ့နော်ဒီဗုဒ္ဓနေနဲ့ပတ်သက်ပြီးတော့မှသူတော်ကောင်းတို့ယင်ထဲမှာနှလုံးသွင်းထားရတော့မဆော်ဖျားသခင်ကိုတော်မြတ်ကြီးကဟိုးလေးတင်ချင်တဲ့ကဘာတသိန်းကာလာတော့ကသူမိတာဆိုတဲ့ရှင်ရင်သိဖို့ရမှာသူရှိတဲ့လောကီစည်းစိမ်ကြီးအကုန်လုံးဆွန့်လိုက်ဆွန့်ပြီးတော့မှတောထွက်ပြီးတော့မှယသိဝတ်ယသိဝတ်ပြီးတော့မှသူချင်းတယ်ယေရှုမိုးပြန်နိုင်တဲ့အဘိညာဉ်တွေရတယ်။ယေရှုမိုးပြန်နိုင်တဲ့အဘိညာဉ်တွေရနေတယ်ဆိုကြတဲ့သူ့မှာလုံလောက်တဲ့တမာရီရှိနေပြီ။ကြည်လင်မှုရှိနေပြီ။မ
ဉာဏ်ရည်ရှိနေပြီပညာရှိနေပြီအဲ့ဒီရှိနေတဲ့အချိန်မှာဒီပင်ဂရမက်ဆောဘုရားပွင့်ထွန်းလာတယ်ဆိုတာသူကြားတယ်ကြားတော့ဒီပင်ဂရမက်ဆောဘုရားနဲ့ဆိုက်ဆိုက်မြက်မြက်အဲ့ဒီနေ့မှာတွေ့မယ်တွေ့ပြီးလို့ရှိရင်မြတ်စွာဘုရားရဲ့အဆုံးအမတစ်လုံးလေးပဲအနိစ္စဒုက္ခအနတ္တဆိုတဲ့တရားလေးတစ်လုံးကိုနာလိုက်ရတာနဲ့သူကိစ္စပြီးနေသူကိုယ်တိုင်လည်းသိတယ်မြတ်စွာဘုရားဒီပင်ဂရမက်ဆောဘုရားကလည်းသိဒါပေမဲ့ဒီသူမေတ္တာရှင်ရဲ့သိဟာငါဟာငါတယောက်တည်းအတွက်လွတ်မြောက်ကြလွတ်မြောက်ကြောင်းယူဖို့မတော်ဘူးငါသစ္စာသိတယ်လို့တတ္တဝါတွေလည်းသိစီရမယ်ငါသစ္စာတရားငါတန်ត្រာကလွတ်တယ်လို့တတ္တဝါအများလည်းလွတ်စီရငါတယောက်တည်းအတွက်မကြိုးစားတော့ဘူးငါတယောက်တည်းအတွက်နိဗ္ဗာန်စုကိုမယူတော့ဘူးအများကိုကယ်တင်နိုင်မဲ့တံပင်ညွတ်ဆိုတဲ့ဖျားစုပဲပံမယ်ဆိုပြီးအဲ့မှာလန်းခင်းတာဘာညာဒါသူတော်ကောင်းတို့သိပြီးသားပေါ့နောက်ဘွက်ဒီဖို့တာဘာညာသိပြီးသားအဲ့တော့မပြီးဘူးเนาะမပြီးတဲ့အချိန်မှာသူဘာလုပ်လဲဆိုတော့ကျောကိုတရားခင်းပြလိုက်ငါ့စွာဘုရားနဲ့ယဟန္တာရှင်သူမြတ်တွေဖြတ်နိုင်အောင်တရားအဖြစ်လမ်းအဖြစ်လှူလိုက်ဦးစင်းကလေငါ့စွာဘုရားသခင်ကိုရောမြတ်ကြီးကိုဘုရားဖြစ်မှကြီးညူတာမဟုတ်ဘူးအဲ့ဒီအလောင်းတော်ဘဝကလေးကကြီးညူတာသူမိတာမြေရှုမိုးပြန်နိုင်တယ်သူမှာတကိုးတွေရှိတယ်အုပ်ဖတ်ဆိုပျောက်စေအုပ်ဖတ်ဆိုရောက်စေသူလုံနိုင်တယ်အဲ့လိုလုံနိုင်တဲ့အချိန်မှာဦးစင်းတို့သူပုံမှန်လူဆိုလို့ဆိုရင်မြတ်စွာဘုရားကြွလာတော့မှာပဲเนาะဘာလို့အပင်မခံနေတာဖြစ်စေဆိုဖြစ်ချလိုက်မှာပေါ့တကိုးနဲ့သူအဲ့လိုမလုပ်ဘူးသူ့ရဲ့ကာယအားညာနာအားနဲ့လုံမယ်ဆိုသူကိုယ်တိုင်ပေါတူးပေါက်တယ်ပေါတူးပေါက်ပြီးဒီမြေတွေကိုသူကိုယ်တိုင်သိတယ်เนาะသူ့ရဲ့တာဝန်ယူထားတဲ့အကန့်ကလေးကိုပြီးအောင်သူ့ရဲ့ခန္ဓာကိုယ်နဲ့ယင်းပြီးတကိုးကိုအသုံးချတာမဟုတ်ဘူးအဲ့လိုအသုံးမချဘဲနဲ့လုပ်တယ်အင်းငရေကရင်သူ့ရဲ့ဆွန့်လို့မှုသူ့ရဲ့အနစ်နာခံမှုနော်ရေသာမခုံမှုအဲ့ဒီမှာကလေးကရင်ဦးစင်းကကြီးညိုတာသဘောပါလားသူတယောက်တည်းအတွက်ယူမယ်ဆိုရင်အဲ့ဒီမှာတော့ကရင်ပြီးတယ်အခုဦးစင်းတို့သူတော်ကောင်းတို့တတ်တော်တွေအတွက်ဆိုပြီးတော့ကသူဘလောက်ကြာသွားလဲဆိုလေးတင်ချင်တဲ့ကဘာတသိန်းတိုင်တိုင်အများအတွက်သူဆွန့်လို့အနစ်နာခံပြီးမလုပ်ခဲ့ရဘူးလားအဲ့ဒီမှာကဲတူတူပြောကြပါစို့ဆိုတော့လေးခုပြောရမှာဆိုတော့လေတူတူပြောကြပါစို့ဆိုတော့ညည့်တက်ပြားလေးရပြီ။နောင်လာမဲ့လေးသင်ချင်းနဲ့ကဘာတသိဘဒ္ဒကဘာမှာလေးစုမြောက်မှာပွင့်မယ်။ဂေါရမဘုရားအနေနဲ့ပွင့်တော်မူမယ်။ဓာရိယ။ဓာရိယတဲ့အချိန်မှာသူ့မိသားဘာလုပ်တယ်လဲဆိုတော့အဲ့ဒီဘွက်ထဲမှာပဲသူဘွက်ထဲမှာကြောက်ခင်းပေးထားတာကိုဟုတ်လားဘွက်ထဲမှာသူကတရားအဖြစ်ပေးထားတာကိုအဲ့ဒီဘွက်ထဲမှာပဲတခြားနေရာတော့မရွှေ့ဘူးတဲ့ဘွက်ထဲမှာနေထပြီးတမင်ခွေထိုင်တာထိုင်ပြီးတော့မှဖျားဖြစ်ဖို့ဘာတွေလုပ်ရမလဲဆင်ကျင်တာဦးစင်းလေးအဲ့ဒီစာကလေးဖတ်ကလေးကရင်ကျင်နှက်လိုက်တာသဘောကျလိုက်တာကိုယ်စိတ်နဲ့နိုင်ပြီးတော့မှသဘောကျဘာလို့လဲဆိုတော့ငါသာဆိုရင်ဟိုမှာသုံးလုံးကထွန်းထားမြတ်စွာဘုရားသခင်ကိုရောမြတ်ကြီးကသူကိုယ်တိုင်နှုတ်ကနေပြီးတော့မှတေကြာဖို့ဖြစ်မယ်လို့ပြောသွားပြီပြောသွားပြီဆိုတေကြာပြီနေပြီလေလောက်တော့လုံးအောင်မှာပေါ့တေကြာနေပြီပဲတေကြာနေပြီငါဘုရားဖြစ်တော့မှတေကြာတယ်ဆိုတော့ငါဒီမှာဘွက်တွေနဲ့ပေပွားနေတာနော်တကူလုံးညှစ်ပတ်ပေပွားနေတာငါတဏီကုံလုံးလဲတမနခင်းလုံးလဲဒီမှာအလုတ်တွေလှုပ်ထားရတာပင်ပန်းနေအဲ့တော့ငါအကြောင်းပြန်ပြီးတော့မှရေမိုးချိုးတရေတမောအိတ်လိုက်အောင်မှာပေါ့ကိုလိုဆိုရင်လေဟုတ်လားနော်အဲ့လိုက်ပြီးတော့ပြီးတော့မှပဲနောက်လုပ်ငန်းစဉ်စဉ်းစားတာကခုလောလောဆယ်အနားယူလိုက်အောင်မယ်ဆိုဦးစင်းလို့ဆိုရင်အဲ့လိုနေမှာဒါမဲ့သူ့မိတာအဲ့လိုမနေဘူးအဲ့ဒီဘွက်ထဲမှာနေထထိုင်ပြီးတော့မှငါဖျားဖြစ်ဖို့အတွက်အခုဒီပင်ကရာမြတ်စွာဘုရားကတော့ငါ့ကိုဖျားဖြစ်မယ်လို့ဓာတ်ရိပ်ပေးသွားပြီဖျားစကားလွဲเสียချော်เสียမရှိဘူးနောက်လေးတင်ချင်တဲ့ကဘာတသိမ်းမှာပါရမီဖြည့်ပြည့်ပြီးတော့မှငါဟာဖြစ်မှာပဲအဲ့တော့ဖျားဖြစ်ဖို့အတွက်ဘာတွေလုပ်ရမလဲသူစဉ်းစားစင်ကျင်တာသဘောပါသလားဒီနေ့ဒီလောကဆုံးငါပြီနေ့အများချမ်းသာဖို့အတွက်အများအဆင်ပြေဖို့အတွက်အများငြိမ်းချမ်းဖို့အတွက်ငါဘာတွေလုပ်ရမလဲငါဘာတွေပေးဆပ်ရမလဲလို့
ဘွတ်တော်ရဲဒီမှာเนาะတင်းတင်းခွေထထိုင်ပြီးတော့မှဘယ်လိုပေးဆက်မလဲဘယ်လိုအစီအစဉ်တွေလုပ်မလဲဆိုတာကိုဒီနေ့မှာအများအတွက်စဉ်းစားတော့ပါသလားတယောက်တည်းအတွက်စဉ်းစားရလားအများအတွက်စဉ်းစားတော့ပါသလားအများကိုပေးဆက်တဲ့ကိုရော်ကြီးရဲ့တပည့်တော်ကတွေဖြစ်နေတဲ့ဦးဇနုဗုဒ္ဓဘာသာတွေအနေနဲ့စဉ်းစားကြည့်စမ်းဟင်ဒီလောက်တော့အများအတွက်ပေးဆက်ပြီးတော့မှအများအတွက်ကောင်းကျိုးတွေကိုလုပ်ပေးသွားတဲ့ပုဂ္ဂိုလ်ကြီးရဲ့တပည့်သားတွေဖြစ်ပြီးတော့မှတစ်စက်ကလေးတောင်အနာမယူသွားတဲ့ပုဂ္ဂိုလ်တွေဖြစ်ပြီးတော့မှတို့မှာအတ္တတွေမာနတွေလောဘတွေဒေါသတွေနဲ့ရထားတဲ့လူဘဝကြီးကိုအချိန်ကုန်ခံနေမှဆိုဦးဇနုသူတော်ကောင်းတို့ဟာမြတ်စွာဘုရားကိုအားနာဖို့မကောင်းဘူးလားမကောင်းပါဘူးသူမေတာရှင်အသေးအဲ့ဒီအချိန်မှာဘုရားမဖြစ်သေးဘူးနော်တပည့်ညွတ်ညံမရသေးဘူးနော်သဘောပါသလားဦးဇင်းတို့ထက်နည်းနည်းသာတဲ့ဇန်အဘိညာဉ်သူ့မှာတမာတိတရားအားကောင်းတဲ့လောက်ပဲအချိန်နေပဲရှိသေးတယ်သူလည်းပုထုဇဉ်ပဲရှိသေးတယ်ဒါပုထုဇဉ်အနေနဲ့ပဲမဲ့သူသည်ဘာလို့သွားလဲဆိုတော့သူတော်ကောင်းကြီးဖြစ်တဲ့အတွက်နော်မြင့်မြတ်သူဖြစ်တဲ့အတွက်သူ့အတွက်စဉ်းစားသွားတာလားအများအတွက်စဉ်းစားသွားတာโอ้อเมียအတွက်ပေးဆက်နိုင်တဲ့ကိုတော်ကြီးဒီအเมียအတွက်ပေးဆက်နိုင်တဲ့ဒီလိုကိုတော်ကြီးရဲ့အဆုံးအမကိုရနေပါရဲ့ခင်နဲ့ငါတို့ဟာအတ္တတွေမာနတွေနဲ့เนาะရထားတဲ့လူ့ဘဝတူတူကလေးမှာเนาะရန်ဖြစ်လိုက်ပြဿနာတက်လိုက်เนาะတယောက်ကိုတယောက်အနိုင်ကျင့်လိုက်ညင်းပန်းလိုက်နှိပ်စက်လိုက်နဲ့နေမယ်ဆိုရင်ဦးဇနုသူတော်ကောင်းတို့ဗုဒ္ဓဘာသာခံယူထားပြီးတော့မှဒီလိုလုပ်နေကြမယ်ဆိုရင်သူတို့ဘာကိုဒုက္ခရောက်အောင်သူတို့ဘာပျက်စီးရပျက်စီးကြောင်းတွေလုံနေကြမှာဆိုရင်တို့ဟာသူ့မေတ္တာရှင်ရဲ့တိတ်နဲ့တဖြစ်လဲဂေါရမမြတ်စွာဘုရားကိုအားနာဖို့ကောင်းတယ်ဒီလိုတွေးပြီးအမှတ်ရအောင်ဒီလိုတွေးပြီးပူဇော်အောင်သဘောပါသလားကိုယ်မှာအတ္တစိတ်တွေမာနစိတ်တွေများလာရင်အော်မြတ်စွာဘုရားအလောင်းတော်ဘဝကလေးကရင်ငါတို့အတွက်သူ့ခမရပေးဆက်လာတာငါတို့မှာမာနတွေငါတို့မှာလောဘဒေါသမောဟတွေတဏှာတွေဒီလိုတရားတွေကိုပယ်တတ်နိုင်အောင်လို့သူခမရပေးဆက်ခဲ့ရတာမနှဲပါလားဟိုလင်းသင်ခြင်းနဲ့ကဘာတသိမ့်တန်တိုင်းနော်ကံလာပေါင်းများစွာအယိုးတွေအသားတွေမျိုးစုံဘဝပေါင်းမျိုးစုံစည်းပြီးတော့မှ तू ပေးဆက်ခဲ့တဲ့ဒီလိုပုံကူမျိုးစီးဖော်ထုတ်ပေးခဲ့တဲ့တရားတွေကိုငါတို့တန်တန်နာမှာငါတို့အနီးနားမှာရှိနေရတဲ့အဲ့နော်အေဂျင်ချင်းတရားတွေရှိနေရတဲ့အဲ့တို့ဘာလို့အေဂျင့်အောင်မလုပ်နိုင်ရမလဲဒီလိုတတိယစီချင်တာဗုဒ္ဓပူဇော်ပွဲလုပ်ပေးတယ်ဆိုတာသဘောပါသလားမှန်ပါပါလောကကြီးကိုငြိမ်းချမ်းစေချင်တာရှင်းသလားမှန်ပါပါကဲနောက်တစ်ခုဆက်သွားမယ်ဖွာတော်မူတဲ့နေ့မြတ်စွာဘုရားအလောင်းတော်တိတ်တထမင်းသားဟာကပိလဝုပီကလုံမဏီဥယျာဉ်တော်ကြီးမှာလုံမဏီတောပေါ့လေနော်ဘုရားလောင်းတော်ဖွားလို့လုံမဏီဥယျာဉ်လို့သာပြောလိုက်တာအမှန်မှန်တော့တောပဲဟုတ်လားအဲ့ဒီတောထဲမှာဘုရားအလောင်းဖွားမြင်တော့ဘုရားအလောင်းဖွားမြင်တဲ့အဲ့ဒီတောပရဝံကြီးဟာဘာဖြစ်သွားလဲဆိုတော့ဘေးမဲ့တောဖြစ်သွားတယ်ဘာဖြစ်သွားလဲဘေးမဲ့တောတိရစ္ဆာန်တော်ကြီးကပြောတာဒီဘုရားမဖြစ်သေးဘူးတဲ့အလောင်းတော်မွေးတဲ့နေရာမှာအလောင်းတော်ရဲ့ဂုံကျေးဇူးကြောင့်အဲ့ဒီမှာရှိနေတဲ့တတ္တဝါတွေအားလုံးဘေးအန္တရာယ်ဘာဖြစ်သွားလဲကင်းသွားတယ်ဘာလို့ဘေးအန္တရာယ်ကင်းတာလဲလို့ဆိုရင်အဲ့ဒီတောထဲမှာနေကြတယ်ကြားတွေချင်းသေးတွေလည်းမရှိဘူးလားကြားတွေချင်းသေးတွေလည်းရှိတယ်သားသမီးတွေလည်းမရှိဘူးလားကြားတွေချင်းသေးတွေသားတွေသမီးတွေနောက်တော့မှတောလိုက်တဲ့မုံဆိုးတွေလည်းရှိပါလေအဲ့တောင်းလိုက်တဲ့မုတ်ဆိုးတွေကြားတမင်တွေကြားတွေခြင်သေးတွေတားတမင်တွေအားလုံးဟာအဲ့ဒီတောနော်လုံမနီတောတွေရောက်သွားတာ ਨੇ အားလုံးဟာမေတ္တာတက်ဝင်ပြီးတဦးပေါ်တဦးအနိုင်ကျင်ခြင်းတတ်ဖြတ်ခြင်းညင်ပန်းခြင်းမရှိတော့ဘူးဘသူကမှသတ်မှတ်ပေးတာမဟုတ်ဘူးနော်သဘောပါသလားမှန်ပါပါဘသူမွေးတဲ့နေရာမို့လို့ဖျားအလောင်းဟုတ်လားဖျားမဖြစ်သေးဘူးလေဟုတ်လားအလောင်းတော်မွေးတဲ့နေရာဖြစ်တဲ့အတွက်
အလောင်းတော်ရဲ့ဂုံတတိကြောင့်เนาะအလောင်းတော်ရဲ့ကျေးဇူးကြောင့်အဲ့ဒီနေရာကြီးဟာမေတ္တာတို့ရဲ့လွမ်းခြုံတဲ့နေရာဖြစ်သွားတယ်သူနဲ့ဆက်ဆက်နေတဲ့တောတွေကနေပြီးတော့မှကြားတွေချင်းတွေကသားသမီးတွေကိုလိုက်တယ်အဲ့လိုလိုက်တဲ့နေရာမှာသားသမီးတွေကလည်းအသက်လူပြီးပြေးတယ်ပြေးလာတဲ့နေရာမှာလုံမဏီဥယင်ရောက်သွားတာနဲ့လုံမဏီတောထဲကိုရောက်သွားတာနဲ့သားသမီးတွေကအသက်လူပြီးမပြေးတော့ဘူးသူကနေသူပဲပုံမှန်ပဲစားစရာရှိတာစားနေစရာရှိတာနဲ့အေးဆေးနေသွားတယ်အဲ့လိုပဲတဲ့နောက်ကသူများအသက်ကိုတတ်စားဖို့လာတဲ့ဒီကြားတွေခြင်သေးတွေကလည်းဒီဥယျာဉ်နေရာဒီတောပရံဝန်ရောက်သွားတာနဲ့အဝန်းဝန်းရောက်သွားတာနဲ့သူတို့မှသူတို့ဘောင်းကိုတက်ဖြတ်လို့စိတ်ညှင်းပန်းလို့စိတ်အနိုင်ကျင့်လို့စိတ်တွေပျောက်သွားပြီးတော့မှတကောင်နဲ့တကောင်မေတ္တာတွေထားကြတယ်အန္တရာယ်မပေးကြတော့ဘူးသဘောပါသလားအဲ့လိုပဲမုတ်ဆိုးတွေဆိုတာကလည်းဒီဥယင်အတော်အတွင်းမှာဒီတော်အတွင်းပရဝံတော်အတွင်းမှာတတ္တဝါတွေကိုတတ်ဖြတ်ခြင်းညှဉ်းပန်းခြင်းနှိပ်စက်ခြင်းမလုပ်ကြတော့ဘူးအလောင်းတော်ရဲ့ဂုံကျေးဇူးကြောင့်သဘောပါသလားအဲ့ဆရာတော်ကြီးကဘာပြောလိုက်လဲဆိုတော့ကြည်စမ်းတဲ့အလောင်းတော်မွေးတဲ့နေရာမှာတတန်လုံးရတတန်နေရာလုံးရန်သူလို့သဘောထားတဲ့သူတို့ညီမနှိမ့်ဆက်လို့ရတယ်လို့တောင်းရဲ့သခင်တောင်းရဲ့ဘုရင်လို့ဆိုကြတဲ့ကြားနေခြင်းသေးတွေအဟိတ်တလိ္ဆန်နေတားတွေတမင်နေနောက်ပြီးတော့အတိညာနေပါတဲ့သူတို့ဘာကိုညီမနှိမ့်ဆက်ရမှာသူတို့ဘာတက်ကိုတတ်ဖြတ်ရမှာပျော်တဲ့လူတွေမုတ်ဆိုးတွေဟာမဆောဖျားအလောင်းတော်မွေးတဲ့ဒီနေရာမှာငြင်းချမ်းတဲ့နေမြေကြီးဖြစ်သွားတယ်။အေးမြတဲ့နေမြေကြီးဖြစ်သွားတယ်။အဲ့ဒီလိုအဟိတ်တိရစ္ဆာန်နေတောင်မှဒီအဝန်းအဝိုင်းနဲ့ရောက်လာတဲ့အချိန်မှာတဦးပေါ်တဦးမေတ္တာထားပြီးတော့မှငြင်းချမ်းအေးချမ်းအောင်နေနိုင်ကြသေးတယ်ဆိုရင်ဦးဇင်းတို့သူတော်ကောင်းတို့ဟာအလောင်းတော်တွေမကဘူးမြတ်စွာဘုရားရဲ့အဆုံးအမတွေကိုထဲထဲဝဝရနေကြတဲ့ဗုဒ္ဓဘာသာပါလို့အမျိုးအစဉ်အဆက်ခံယူထားကြတဲ့မြတ်စွာဘုရားအဆုံးအမတွေကိုနာခံနေကြတဲ့ပုဂ္ဂိုလ်တွေအချင်းချင်းအတိဉဏ်ရှိတဲ့လူတွေအချင်းချင်းဘာလို့မေတ္တာမထားနိုင်ရမှာဟုတ်ရဲ့လားဟင်ဘာလို့မာနတွေပြိုင်နေကြအောင်ပါလဲမာနတွေဘာလို့ပြိုင်နေစရာလူစုအဲ့မှာဆရာတော်ကြီးကဘာပြောလိုက်လဲဆိုငါတို့မြန်မာနိုင်ငံဟာကွာတဲ့ညဗုဒ္ဓရဲ့အဆုံးအမတွေကိုထဲထဲဝင်ဝင်နှစ်ပေါင်းတထောင်ကျော်1500 2000ကျော်ထိမ့်သိမ့်လာကြတဲ့သူတွေတဲ့ဟိုမှာဖျားမဖြစ်သေးတဲ့အလောင်းတော်မွေးတဲ့နေရာလေးမတော်မအဟိတ်တိရစ္ဆာန်နေရာနားလည်မှုရှိစွာနဲ့အတိညာဉ်ရှိစွာနဲ့တဦးပေါ်တဦးခွင့်လွတ်နားလည်တိခတ်မေတ္တာထားနိုင်ရသေးတယ်ဆိုရင်အဆုံးအမတွေကိုရနေတဲ့ငါတို့အတိညာဉ်ရှိတဲ့ငါတို့နိုင်ငံသူနိုင်ငံသားတွေဟာကြားရီလို့တမင်လေးအပေါ်မှာနှိပ်စက်เสียမရှိပါဘူးတို့နိုင်ငံမှာကြားချင်သေးလူနှိပ်ဆက်နေတဲ့အနိုင်ကျင့်နေကြတဲ့သူတို့ကိုသူတို့ဘယင်လို့လုပ်နေကြတဲ့သူတွေလည်းရှိသလိုတတလုံးနှိပ်ဆက်ခံရတဲ့သားသမီးလို့နှိပ်ဆက်ခံဘဝနဲ့နေနေရတဲ့သူတွေလည်းရှိတယ်အဲ့ဒီကနောက်မှာမြောက်ထိုးပင့်ကော်နဲ့เนาะဟိုတတ်ဒီတတ်နဲ့တတ်နေကြတဲ့မုံဆိုးလိုဟာမျိုးတွေလည်းရှိပါတယ်ဘယ်လိုပဲရှိရှိဘယ်လိုအခြေအနေပဲရောက်ရောက်တို့ဒီမြတ်ဗုဒ္ဓရဲ့အဝန်းအဝိုင်းကိုရောက်လာကြတဲ့သူတွေဖြစ်တဲ့အတွက်ဟိုအလောင်းတော်မွေးဖွားရာအဝန်းအဝိုင်းမှာတောင်မှငြိမ်းချမ်းခြင်းချမ်းသာခြင်းမေတ္တာတရားနဲ့နေနိုင်ကြသေးရင်တို့အသိဉာဏ်ရှိတဲ့နိုင်ငံသူနိုင်ငံသားတွေဘသူအပေါ်မှာမငြင်းမမဲဘသူအပေါ်မှာမနှိမ့်ဆက်ပဲဘသူအပေါ်မှာအနိုင်မယူပဲနဲ့တို့ငြိမ်းချမ်းချမ်းမေတ္တာတရားနဲ့နေနိုင်သွားကြရင်မကောင်းဘူးလားမှန်ပါပါ
เอดาลีกูตะดิยะสิจินาရှင်းล่ะใช่ครับตบบ่ป่ะล่ะพุทธานี่พุทธานี่สู่ล่ะอุซนโนอะอลกาจิ้นปะนี่ล่ะหมอกูไอ้หลูลีนี่กูณล้นต้วยပြီးတော့มาอ๋ออะล้องหนอพ้อหนอหมู่ได้เนี่ยอะล้องหนอพ้อหนอหมู่ได้เฉยมาอะเฮ้ยตะลิษันนี่ตองอติญญ์ဝင်ลาบีเมตตาท้าไหนดีหิงงารุอติญญ์ရှိတယ်ဆိုတော့လူတွေနေရတဲ့ဘဝခဏတူတူကလေးမှာမာနတွေအတ္တတွေပြိုင်နေမယ်အစားတဦးပေါ်တဦးမေတ္တာတရားတွေနဲ့ငြိမ်ငြိမ်ချမ်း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 သာသာနေနိုင်သွားကြရင်လောကကြီးတစ်ခုလုံးမအီးစမ်းနိုင်ဘူးလားသိပါဘူးသဘောပါသလားအဲဒါဦးဇင်းတို့ရဲ့ဗုဒ္ဓကိုပူဇော်တဲ့နိလန်ရှင်းသလားဘုရားဖရာအလောင်းတော်မွေးဖွားရာဒေတာမှာအဟိတလိဆန်နေတော်မှာအတိမပြုတ်ပြီးတော့မှပူဇော်နိုင်နေဆိုရင်တို့လူတွေကတော့တတလုံးမပူဇော်နိုင်ဘူးလားငြိမ်းချမ်းအောင်မလုပ်သင့်ဘူးလားငြိမ်းချမ်းအောင်လုပ်ဖို့ဆိုရင်ဘသူ့ပုံမှာမူတည်တာဦးစင်းတို့သူတော်ကောင်းတို့အပေါ်မှာမူတည်တယ်သဘောပါသလားကဲနောက်တစ်ခုပွင့်တော်မူတဲ့နေ့မြတ်စွာဘုရားအဖြစ်တပ်ပင်ညုတဉဏ်နော်မန်အန္တရမန္တမအကုန်လုံးကိုကာကွယ်ပြီးတော့မှအကုန်လုံးကြော်လွားပြီးတော့မှမန္တရန်နေပါလေအကုန်ကြော်လွားပြီးတော့မှဘုရားအဖြစ်ကိုမရအရာယူခဲ့တဲ့နေ့ဘုရားဖြစ်တော်မူတဲ့နေ့အဲ့တော့မြတ်စွာဘုရားသခင်ကိုရမတိဟာဘုရားဖြစ်သွားပြီဆိုတော့သူ့အတွက်လှုပ်เสียပြီးသွားပြီသူထပ်လှုပ်เสียရှိသည်လားမရှိတော့ဘူးတပ်ပင်ညုတဉဏ်ရပြီဘုရားအဖြစ်ကိုရပြီနိဗ္ဗာန်ကိုရပြီဆိုတော့သူ့အတွက်ထပ်လို့เสียမရှိတော့ဘူးဆိုရင်သူ့အနေနဲ့သူတယောက်တည်းနေလို့ရတာပေါ့ဒါပေမဲ့နေသလားနေပါဘူးမနေဘူးကို့အတွက်ပြီးသွားတော့အများအတွက်တတ္တဝါတွေအတွက်55ဝါကာလပတ်လုံးမနာမနေတတ္တဝါတွေငြိမ်းချမ်းမှုတတ္တဝါတွေချမ်းသာမှုတတ္တဝါတွေအေးချမ်းမှုသူခမရစွန်းစန်းတမန်မလုပ်ခဲ့ဘူးလားမလုပ်ခဲ့ပါဘူးခင်ဗျာအဲ့ဒီလိုပဲဦးစင်းတို့သူတော်ကောင်းတို့ကလည်းအခုဘဝရပ်တည်နေကြရင်နဲ့ကိုယ်အတွက်အတ္တအတွက်လုံနေရင်နဲ့အများအချို့ကောင်းချို့အတွက်လည်းလုံလို့မရဘူးလားမှန်ပါပါဘုရားသဘောပါသလားမှန်ပါပါအတ္တဆိုတဲ့နေရာမှာကိုယ်အတွက်ဆိုတဲ့နေရာမှာဦးစင်းဆိုလိုစင်းနဲ့ကိုယ်အတွက်ကသူတော်ကောင်းတို့ထင်တဲ့စီးစိမ်ဥစ္စာမဟုတ်ဘူးနော်ယာရုကုန်သိမ်မဟုတ်ဘူးနော်လူဘဝရလာတဲ့ရည်ရွယ်ချက်ကိုကဟုတ်လက်ဆောင်ဘုရားရဲ့သာသနာနဲ့တွေ့သည်ဖြစ်စေမတွေ့သည်ဖြစ်စေလူဘုရားမရရအောင်ယူလာတဲ့ရည်ရွယ်ချက်ကတို့ကုသိုလ်လုပ်ဖို့လာတာသဘောပါသလားဒါနသီလဘာဝနာဆိုတဲ့ကုသိုလ်ရည်တွေဖြည့်ဆည်းဖို့လူဘုရားကိုအရောက်လာတာဟုတ်ငရဲမှာတလိษံဘဝမှာပိတ္တဘဝမှာအတူတကယ်ဘဝမှာအပယ်လေးဘုံမှာပင်မန်းကြီးဆင်းရဲကြီးခံစားခဲ့ရလို့ဒီလိုပင်မန်းဆင်းရဲတွေကနောက်မရတော့အောင်လူဘုံရောက်ရင်ဒါနသီလဘာဝနာကုသိုလ်တွေဖြည့်ဆင်းပြီးတော့မှမြင့်မြတ်တဲ့ဘုံတွေမှာချမ်းသာတဲ့ဘုံတွေမှာရောက်အောင်သွားမယ်ဆိုတဲ့ရည်ရွယ်ချက်နဲ့လူဘဝကိုရောက်လာတယ်။သဘောပါသလား?အဲ့တော့ကိုယ်အတ္တဆိုရင်ဘာလို့ရမလဲဆိုတော့ကိုယ်အတွက်ဆိုရင်ကုသိုလ်တရားတိုးပွားအောင်လုပ်ရမယ်။ဘာတိုးပွားအောင်လုပ်ရမလဲ?ကုသိုလ်တရားတိုးပွားအောင်။အဲ့တော့ကိုယ်ကိုယ်တိုင်လည်းကုသိုလ်တရားတိုးပွားအောင်လုပ်ရင်းနဲ့မြတ်စွာဘုရားရဲ့တပည့်သားပြီးပြီးကိုယ်နဲ့ပတ်ဝန်းကျင်ကိုယ်နဲ့သက်ဆိုင်ရာလောကကြီးကိုကုသိုလ်တရားတွေတိုးပွားအောင်မလုပ်သင့်ဘူးလားမလုပ်သင့်ပါဘူးအဲ့တော့ကုသိုလ်တရားဆိုတာပူလောင်စေတတ်တာလားအေးချမ်းစေတတ်တာအေးချမ်းစေတတ်တာဆင်းရဲစေတတ်တာလားချမ်းသာစေတတ်တာချမ်းသာစေတတ်နေ့စဉ်နဲ့မြတ်ဩမြတ်စွာဘုရားသခင်ကိုရမကြီးပွင့်တော်မူတဲ့အချိန်မှာသူကိစ္စပြီးအောင်မြတ်စွာဘုရားသခင်ကိုရမကြီးဟာသူကိုယ်တိုင်လည်းသူ့ရဲ့ကုသိုလ်တရားမှတ်ထားနိဗ္ဗာန်ရောက်ဖို့ဆိုရင်တပည့်ညုတဉာဏ်ရဖို့ဆိုရင်မြတ်စွာဘုရားအလောင်းတော်ဟာပါရမီဖြည့်တယ်ပါရမီဖြည့်တယ်ဆိုတော့အာကုသူတွေဖြည့်ရတာလားကုသူတွေဖြည့်ရလားကုသူတွေဖြည့်ရပါမြတ်စွာဘုရားဘယ်အချိန်မှာဘုရားဖြစ်သွားတာကုသူပြည့်သွားတဲ့အချိန်မှာဘုရားဖြစ်တာသဘောပါသလားအဲ့ဒါကိုပါရမီလို့ဒီလိုဆိုတာဟုတ်ဟုတ်ရဲ့လားအဲ့တော့ကုသူတွေပြည့်စုံသွားတဲ့အချိန်မှာဘုရားအဖြစ်မရဘူးလားရတယ်အဲ့တော့ဦးဇင်းတို့သူတော်ကောင်းတို့ကလည်းကုသိုလ်တွေဖြည့်စင်းရင်းနဲ့ကုသိုလ်တွေဖြည့်စင်းရင်းနဲ့အများသူငါကိုလည်းကုသိုလ်တွေပြည့်စုံတော့အောင်မလုပ်ပေးသင့်ဘူးလားမလုပ်ပေးပါဘူး။အော်မြတ်စွာဘုရားသခင်ကိုရမကြီးကသူကိုယ်တိုင်လည်းကုသိုလ်တွေပြည့်စုံအောင်လုပ်သွားသလိုအများလည်းကုသိုလ်တွေနဲ့ချမ်းသာတရားတွေရအောင်
လှုပ်ဆောင်သွားတဲ့အတွက်ငါတို့ဒီမြတ်စွာဘုရားရဲ့တပည့်သားတွေပြီးပြီးဗုဒ္ဓဘာသာတွေပြီးပြီးဒီဘဝမှာအသက်ရှင်နေရတဲ့အခိုက်အတန့်ကလေးမှာနော်ငါတို့ကိုယ်တိုင်ငါတို့လည်းကုသိုလ်တရားတွေတိုးပွားအောင်တစ်နေ့တစ်နေ့တိုးပွားအောင်ကြိုးစားပြီးအများလဲငါတို့ကြောင့်အကုသိုလ်မဖြစ်ရအောင်ကုသိုလ်တွေတိုးပွားအောင်ကြိုးစားမယ်ဆိုတဲ့စိတ်နဲ့မကျင့်သင့်မကြံသင့်ဘူးလားဒါဗုဒ္ဓနိရဲ့လုပ်ရမယ်အလုပ်ကြံရမယ်အကြံတွေးရမယ်အတွေးသဘောပါလားပါပါဘုရားနောက်ဆုံးမြတ်စွာဘုရားသခင်ကိုရောမြတ်ကြီးเนาะပြိဋ္ဌိဗံဆံနေနီပြိဋ္ဌိဗံဆံကံဤကြတော့မြတ်စွာဘုရားကနောက်ဆုံးစကားအနေနဲ့ဗာပြောလဲဆိုဟန္တဒါနိဘိက္ခုဝေအာမန္တယာမိဂောဝယဓမ္မသင်္ခါရအပမဒေနာတံပါတိတာသင်္ခါရတရားတွေပြတ်တက်တယ်မမိနေလောကမှာဘယ်တရားမြဲလို့လောကမှာမြဲတဲ့တရားရှိသလားရှိပါဘူးအားလုံးမှာဖြစ်ပြီးရင်ဖြစ်ပြီးရင်ဖြစ်ပြီးပြတ်တယ်မမြဲတဲ့တရားတွေနဲ့ကြီးပဲမချုံရဘူးလားအဲ့ဒီမမြဲတတ်ပါလားမမြဲတတ်ပါလားဆိုတာကိုဦးဇင်းတို့သူတော်ကောင်းတို့ကမမေ့မလျော့မပေါ့ဆပဲနဲ့နှလုံးသွင်းပြီးတကလားဒီမမြဲတဲ့တရားတွေနဲ့ရင်ဆိုင်နေရတဲ့ကာလကလေးမှာမမြဲတာတွေနဲ့ချုပ်နေရတဲ့ကြားထဲမှာဘယ်လိုလောကဓာတ်နေပဲလာလာငါတို့ဟာအာကုသူမဖြစ်စီပဲကုသူတရားတွေတိုးပွားအောင်လုပ်ရမယ်ငါတို့လိုချင်တဲ့စီစဉ်ဥစ္စာပဲဖြစ်ဖြစ်ရာလူဂုံတိမ်ပဲဖြစ်ဖြစ်ရုပ်ရည်ယူပကာယာပဲဖြစ်ဖြစ်အဲ့ဓာတွေအားလုံးဟာတစ်ချိန်ချိန်မှာပြက်ကိုပျက်စီးမှာပဲသဘောပါသလားငါတို့လိုက်လံတတ္တာလို့လိုက်လံစူးစောင်းထားတဲ့တာသမီပစ္စည်းဥစ္စာအားလုံးဟာတစ်ချိန်ချိန်မှာဆွတ်လွတ်ခဲ့ရမှာပဲခွဲခွာရမှာပဲအဲ့ဒီတော့အဲ့ဒီလိုခွဲခွာရမယ်မမြဲတဲ့တရားတွေဂျားထဲမှာလောဘဒေါသမာမာနတွေနဲ့ပူလောင်နေမဲ့အစာအနေစည်းစိမ်ဥစ္စာဆိုတဲ့အရာတွေကိုအရင်တီးရာထူးဂုံတိမ်ဆိုတဲ့အရာတွေကိုအရင်တီးအရင်တီးပြီးတော့မှငါတို့ရဲ့ကုသိုလ်တရားတိုးပွားအောင်ငြိမ်းချမ်းမှုတရားတွေအေးချမ်းမှုတရားတွေမေတ္တာတရားတွေတိုးပွားပြီးတော့မှလောကကြီးတစ်ခုလုံးတာယာဝပြောအောင်မြတ်စွာဘုရားအဆုံးအမတိုင်းနေမယ်လို့ဆုံးဖြတ်ချက်ချတယ်မချတဲ့အဲဒါမှဗုဒ္ဓဓမ္မတန်ခါပူဇော်ခြင်းဆိုတာဖြစ်မယ်သဘောပါသလားဒါကဆုံလာပြီးနေတည့်ရက်ထဲပူဇော်ရမှာမဟုတ်ဘူးသဘောပါသလားမဆောဘုရားဗျာဒိတ်တော်ယူတယ်အဲ့ဒီဗျာဒိတ်တော်ယူတဲ့ဟာနဲ့ပတ်သက်ပြီးတော့မှဦးဇင်းတော်ကကိုညံမီတလောက်ချက်တွေးရသဘောပါသလားချက်တွေးပြီးတော့မှခုရလာတဲ့ဒီဘဝအတော်တည်းမှာငါတို့ဘယ်လိုနေမလဲဘယ်လိုထိုင်မလဲဘယ်လိုချင့်ကြံမလဲအဲ့ဒီလိုပဲမြတ်စွာဘုရားဖွားတော်မူတယ်ဖွားတော်မူတဲ့အခိုက်အတန့်ကလေးမှာတောင်းဘယ်လိုလောကကြီးဟာဖြစ်သွားသလဲဘယ်လိုလောကကြီးဟာဖြစ်နေသလဲဆိုတာကိုဆင်ခြင်ပြီးတော့မှအဲ့ဒီဒီလိုပုံကူမျိုးတွေတောင်းဒီလိုဖြစ်သေးရင်ငါတို့အသိဉာဏ်ရှိတဲ့လူတွေမှာလဲမေတ္တာတရားတွေနဲ့ငြင်းချမ်းမှုတရားတွေနဲ့အေးချမ်းချမ်းသာစွာလောကကြီးချမ်းသာအောင်ဘယ်လိုကြိုးစားမယ်ဆိုတာဒီလိုစဉ်းကျင်နိုင်အောင်သဘောပါသလားပါပါပါမမေ့အပ်ဖဲနဲ့ပူဇော်သင့်တဲ့နေ့เนาะကြိုးစားရမယ်နေ့ကုသိုလ်တရားတိုးပွားရမယ်နေ့ဆိုတာရိုးရိုးတမန်ကရှန်ကလေးလောက်စဉ်းစားနေလို့မရဘူးတပွားလုံးစာတတန်ညာလုံးစာစဉ်းစားပြီးတော့ဩဒီလိုအကြောင်းတွေကိုစဉ်းကျင်ပြီးဦးဇင်းတို့ကြံရှိနေတဲ့တတန်ကလေးမှာကုသိုလ်တရားတွေတိုးပွားအောင်ဘယ်လိုလုပ်ကြမလဲဆိုတာစဉ်းစားဆုံးဖြတ်ဖို့အချိန်တန်ပြီလို့ဦးစင်ကတော့တိုက်တွန်းခြင်းနေသဘောပါသလားပါပါဆံတော်ကြီးကတော့ဖွားတော်မူတဲ့နေ့ဖွားတော်မူတဲ့နေ့မှာတတ္တဝါတွေတလိษ္ဆန်တွေတောင်မှမေတ္တာတရားတွေတိုးပွားပြီးတော့မှအဲ့ဒီတော်စီဟာဘိမဲ့တော်စီဖြစ်သွားပြီးတော့မှမေတ္တာတရားတွေနဲ့နေနိုင်သေးရင်ငါတို့မြတ်စွာဘုရားရဲ့တပည့်သားတာဝကဗုဒ္ဓဘာသာတွေဖြစ်ပြီးတော့မှလောကကြီးကိုဘသူဘသူမှယံမပြုတ်ပဲနဲ့အေးချမ်းအောင်မနေနိုင်သင့်ဘူးလားဒီလိုစဉ်းကျင်ရစဉ်းစင်ရမယ်တဲ့။နောက်ပြီးမြတ်စွာဘုရားသခင်ကိုရမတ်ကြီးကသူကိုယ်တိုင်လည်းကုသိုလ်တရားတွေပြည့်စုံအောင်လုပ်သွားသလိုအများကုသိုလ်တရားတွေပြည့်စုံအောင်
နော်ဆွမ်းဆောင်သွားတဲ့ပုဂ္ဂိုလ်ကြီးရဲ့တပည့်တာဝကတွေဖြစ်တဲ့အတွက်ငါတို့လည်းငါတို့ကိုယ်တိုင်ကုသိုလ်တွေပြည့်စုံအောင်လုပ်နေရင်းနဲ့အများကုသိုလ်ဖြစ်အောင်အများအကုသိုလ်ဖြစ်အောင်မလုပ်သင့်ဘူးလားဒီလိုတွေးရမယ်မဆောင်မရသခင်ကိုရောမကြီးနောက်ဆုံးမိမ့်မာတော်မူတဲ့အတိုင်းသင်္ခါရတရားတွေပြတ်တတ်တယ်မမိနဲ့ဆိုတဲ့အတိုင်းငါတို့အခုရှာနေကြတဲ့အရာတွေးကြုံနေသမျှအရာဟာအားလုံးကအကြောင်းကင်းပြီးဖြစ်လာတဲ့တရားရှိသလားတပေသင်္ခါရအနိစ္စသင်္ခါရတရားအလုံးဟာအကြောင်းကြောင့်ဖြစ်လာတဲ့တရားအလုံးဟာဖြစ်ပြီးရင်ဖြစ်ပြီးရင်အဲ့တော့ဖြစ်ပြီးပြတ်မယ်လို့သိထားပြီးသားအတူတူဦးဇနုရဲ့လောဘဒေါသမောဟကိုယ်ကိုလည်းပူလောင်စေအများကိုလည်းပူလောင်စေတတ်တဲ့အရာတွေစွန့်လွတ်ပြီးတော့မှအေးချမ်းအောင်ငြိမ်းချမ်းအောင်ကြိုးစားအားထုတ်ဖို့အချိန်တန်ပြီလို့ဦးဇနုတတိပေးခဲ့တာ10နှစ်ရှိသွားပါပြီ။တော်ပါသလား။ဒီနှစ်ဒီ10နှစ်အတော်အတွင်းမှာဦးဇနုရဲ့တူတူတွဲလောက်ကြရင်းနဲ့ကုသိုလ်တရားတွေတိုးပွားအောင်လောက်ကြရင်းနဲ့เนาะလောကကြီးကိုစွန့်လွတ်သွားရတဲ့ကုသိုလ်တွေဆက်လုပ်ခွင့်မရတော့ဘဲနဲ့ဘဝတစ်ဘဝပြောင်းသွားရတဲ့သူတွေလည်းအများကြီးပဲเนาะဦးဇနုကိုအပြစ်ဆိုပြီးတော့ခါကြတော့မှကဲ့ရဲ့ရှုတ်ချပြီးတော့မှဘဝတစ်ဘဝကိုစွန့်လွတ်သွားရတဲ့သူတွေလည်းအများကြီးပဲ။နောက်ဘလူပုဂ္ဂိုလ်တွေပဲဖြစ်ဖြစ်တို့မှာတော့ဆယ်နှစ်တိုင်အောင်လှုပ်ခွင့်ရနေသေးတယ်။နောက်ထပ်ဘလောက်လှုပ်ခွင့်ရမယ်တော့မသိဘူး။သိသလား မသိတော့လှုပ်ခွင့်ရသလောက်ကလေးကိုစွမ်းစမ်းတမန်လှုပ်ကြဖို့မလိုဘူးလား။မလိုပါဘူး။ဒါကြောင့်ဦးစင်းကဒီနေ့ပြောချင်တာကမြတ်စွာဘုရားရဲ့အဝန်အဝိုင်းထဲမှာနော်မြတ်စွာဘုရားကတော့ဘာလို့ပြောလဲဆိုတော့မိဘရဲ့နေရာမှာပဲနေပါအပြင်ကိုမထွက်စီပါနဲ့ဗါရဲအပြင်ကိုမထွက်စီနဲ့တဲ့အဲ့တော့ဦးစင်းကမတ်ရလွယ်အောင်ဗါလဲဆိုတော့အဖေ့နေရလို့ပြောလိုက်ဗါရဲအဖေ့နေရအဖေ့နေရမှာပဲနေတဲ့အပြင်မထွက်နဲ့အပြင်ထွက်အန္တရာယ်ရှိတယ်ဒါလေးနဲ့ပတ်သက်ပြီးတော့မှဦးစင်းကမဟာဝက်ကတန်ရုပ်ပါဠိတော်မှာလာတဲ့တကုနဲ့ဒီတုံးဆိုတဲ့တုတ်ကလေးကိုနှလုံးသွင်းလာ။ရှေ့ကပြောခဲ့တဲ့ဏိဒန်းကိုလည်းခြုံမိအောင်လို့เนาะလူဘဝရတဲ့ဇန်ရှိနေတဲ့တက်တန်းကလေးမှာအဖေ့နေရဘယ်နေရလဲဆိုရင်တဲ့မြတ်စွာဘုရားသခင်ကိုရမကြီးကချစ်သားတို့တဲ့အဖေ့နေရမှာပဲနေနိုင်မှာအဖေ့နေရမှာမနေဘဲနဲ့အပြင်ထွက်ပြီးတော့မှเนาะလုံကြုံတဲ့အဖေ့နေရမဟုတ်ဘဲနဲ့အပြင်မလုံကြုံတဲ့နေရထွက်ရင်ဘေးအန္တရာယ်တွေနဲ့ကြုံရတတ်တယ်။ဘာနဲ့ကြုံလဲ?ခြေသားတို့တဲ့ဥပမာတစ်ခုအနေနဲ့ပြောမယ်ဆိုရင်တဲ့လေတော်တွေထဲမှာအဲတို့မဟုတ်ကတော့လေတွေဘာတွေတိတ်မတွေ့ဘူးတော့မသိဘူးပေါ့လေ။ဟိုအောက်ဖက်မှာတော့လေတွေဘာတွေထွန်းတယ်။ထွန်းတဲ့ခါကျတော့ထဲတယ်။ထဲလိုက်ပြီးဆိုရင်မြေသာခဲကြီးတွေအရင်ရှိတယ်။အော်မြေသာခဲကြီးတွေကြာအဲ့ဒီမြေသာခဲတွေကြားထဲမှာဘသူနေလဲဆိုဘီလုံးငှက်ကလေးတွေနေတယ်ဘုသူနေလေဒီလုံးငက်ကလေးတွေဆိုတာတည်တည်လေးဦးဇင်းတို့လက်သေးဆုံးတော့မရှိတဲ့လက်သေးဆုံးတစ်ဝက်လောက်ပဲရှိတဲ့ငက်ကလေးတွေသူတို့ပြန်လဲပြန်နိုင်တယ်เนาะဒါပေမဲ့ဝေးဝေးတော့မပြန်နိုင်ဘူးအဲ့ဒီဘီလုံးငက်ကလေးတွေကမြေစာခင်းလေးတွေထဲမှာရှောက်သွားပြီးတော့မှအဲ့ဒီထဲကရှိနေတဲ့ပိုးကောင်မွားကောင်လေးတွေစားတယ်စားပြီးတော့မှနေတယ်တခုသောနေ့မှာကျတော့အဲ့ဒီဘီလုံးငက်ဟာမြေစာခင်းတွေမှာမနေဘဲနဲ့မြေပြောင်ပြောင်ရှိတဲ့နေရာကလေးမှာထွက်လာအဲ့ဒီမြေပြောင်ပြောင်ရှိတဲ့နေရာကိုထွက်လာတဲ့ခါကျတော့အဲ့တော့အပေါ်ကနေချောင်းနေတဲ့သိန်းငှက်တကောင်ကတွေ့တော့ဘတ်ဆူဆင်းလာပြီးတော့မှတုတ်ချလိုက်တယ်မိသိန်းငှက်အဖမ်းမခံရဘူးလားဖမ်းခံရတော့ဘီလုံးငှက်ကပြောတယ်ငါအဖေ့စကားကိုနားမထောင်ရဲ့လူငါအဖေကမာခဲ့တယ်ကို့နေရာမှာကို့နေနော်လုံကြုံတဲ့နေရာမှာနေအဖေ့နေရာမှာပဲနေအပြင်မထွက်နဲ့အပြင်ထွက်ရင်အန္တရာယ်ရှိတယ်လို့ပြောခဲ့တယ်စကားကိုနားမထောင်ခဲ့လို့ငါအခုပြက်စီးတော့မယ်။ဟောငါဟာအလကားကောင်းမယ်။အခုရထားတဲ့ဘဝကြီးပြက်စီးတော့မယ်။သူများရဲ့နှိပ်စက်ချင်းကိုခံရတော့မယ်။အဖေစကားသာနားထောင်ခဲ့ရင်အဖေနေရာမှာနေခဲ့ရင်ဘယ်လိုအန္တရာယ်မျိုးဖြစ်ဖြစ်ရင်ဆိုင်နိုင်တယ်တိုက်ခိုက်နိုင်တယ်။နော်ငါဟာအဖေစကားကိုနားမထောင်ခဲ့လို့ဒီလိုဖြစ်တယ်ဆို။အော်တယ်။မီတွန်းအဲ့လိုမီတွန်းတော့တိတ်ငဲ့ကကြားတယ်။အောင်ပါလက်တဆုပ်စာမရှိတဲ့ဒီတိတ်ငဲ့ကလေးကချီးချီးစေစေမင်းအဖေနေရာကဘာနေရာမို့လို့လဲเนาะဘယ်လိုနေရာမို့လို့မင်းကအန္တရာယ်မရှိဘူးအန္တရာယ်ကလွတ်တယ်လို့ပြောရတာလေမင်းဘယ်နေရာမှာပဲနေနေ
မင်းခွန်မင်းအားနဲ့ဆိုရင်ငါကဖမ်းနိုင်တယ်တင်းငယ်နော်မင်းအဲ့လိုလိုဆိုမပြောနဲ့ငါသာငါအဖေ့နေရာမှာနေခဲ့ရင်မင်းငါကိုဘယ်လို့မှမဖမ်းနိုင်ဘူးအမေကြီးကျယ်လားဗလားငါမှာခွန်အားရှိတယ်ညာရှိတယ်ပြန်နိုင်တယ်ဟိုးအမြင့်ကြီးကနေပြီးတော့မှမြင်နိုင်တဲ့စွမ်းအားတွေရှိနေတယ်နော်မင်းဘယ်လိုပြပြဘယ်လိုပုံမမလုပ်ဘူးမင်းတတိရှိရင်ငါ့ကိုငါအဖေနေရပြန်ပို့ပေးပြန်ပို့ပေးလို့ငါအဖေနေရရောက်ရင်မင်းငါ့ကိုမနိုင်စေရဘူးမဲဒီလောက်ကြီးကျယ်တဲ့ကောင်လာခဲ့မင်းအဖေနေရဘယ်နေရလဲဆိုဟိုးလေွက်แท้ကထွန်တုံးထွန်ခဲတဲ့နေရအဲ့ဒါငါအဖေနေရအမလေးမင်းမနေမင်းဘယ်နေရနေနေငါဖမ်းနိုင်ကဲသွားဆိုလွတ်ပေးလိုက်လွတ်ပေးလိုက်တော့ထွန်ခဲပေါ်မှာဘီလုံးကနေပြန်တော့ရက်နေတော့ဟေးငါအဖေနေရရောက်ပြီတိတ်ငဲ့မင်းလိုတိတ်ငဲ့မဟုတ်ဘူးဘလောက်ကြီးမားအစွမ်းထက်တဲ့ကောင်ဖြစ်ဖြစ်ငါအဖေနေရာရောက်ရင်ငါဘယ်သူမှမကြောက်ဘူးငါအားလုံးကိုရင်ဆိုင်တိုက်ခိုက်နိုင်တယ်တတ်သိရှင်လာခဲ့စိန်ခေါ်လိုက်အဲ့လိုစိန်ခေါ်လိုက်တော့တိတ်ငဲ့ကလည်းအေးဟုတ်ပြီမင်းလွတ်အောင်ရှောင်တော့ငါ့ကိုနိုင်အောင်တိုက်တော့ငါလာပြီဆိုတော့အချိန်နဲ့ထိုးတုတ်သူကထွန်တုံးငဲလေးပေါ်မှာယက်တယ်အချိန်နဲ့ထိုးတုတ်လာတော့သူ့နားလည်းနှီးလာရောဘတ်ဆိုထွန်ခဲကြားထဲဝင်ပြီးပျောက်သွားဟိုကအချိန်နဲ့ထိုးလာတဲ့ပုံကိုဖြစ်တဲ့အတွက်ချက်ချင်းဒီဘီလုံးငယ်ဟာထုံခဲကြားထဲကိုရောက်သွားတဲ့ဝင်ပုံးတဲ့အချိန်မှာအချိန်တက်ပြီးတော့မှပြန်တက်ဖို့ဟာမဖြစ်နိုင်တော့ထုံခဲနဲ့ရင်ပတ်နဲ့ဆောက်ပြီးအဲ့ဒီနားနဲ့သိမသိဘူးလားအဲ့ဒီမှာဘီလုံးငယ်ကလေးကထုံခဲပေါ်တွေ့ပြီးတွေ့လားငါအဖေရဲ့အဆုံးအမကိုနာခံလို့ငါအဖေရဲ့နေမိမှာနေတဲ့အတွက်ဘယ်လိုရံွယ်ပဲဖြစ်ဖြစ်ဘယ်လိုအန္တရာယ်ပဲဖြစ်ဖြစ်မတွေ့ရဘဲနဲ့လုံခြုံအောင်ကာကွယ်နိုင်တယ်အဲ့ဒီလိုပဲမြတ်စွာဘုရားချစ်သားတို့လည်းလုံခြုံတဲ့နေရာမှာလုံခြုံအောင်မနေဘူးဆိုရင်အန္တရာယ်နဲ့တွေ့ရမယ်အဖေနေရာဆိုတာဘယ်နေရာလဲလို့ဆိုရင်တဲ့တတိယဝရိယရဲ့ပညာရဲ့ဗါတဲ့တတိယဝရိယပညာနဲ့မနေပဲတပါးသောနေရာတခြားသောနေရာဆိုတာဗာလဲလို့ဆိုရင်တဲ့ကာမဂုဏ်အာယုန်ကြီးရှိတဲ့နေရာဘယ်နေရာအဲ့ဒီကာမဂုဏ်အာယုန်ကြီးရှိတဲ့နေရာမှာတတိဝရိယပညာဆိုတဲ့အရာတွေနဲ့ဒါမနေဘူးဆိုရင်ချစ်သားတို့မှာဒီကာမဂုဏ်အာယုန်နေနဲ့တွေ့လို့နှစ်သက်စရာမြင်ရင်ဘာဖြစ်မလဲနှစ်သက်ရင်လောဘမကြည်နိုင်ရင်ဒေါသနော်တွေ့ဝေနေရင်မောဟလောဘဒေါသမောဟမလာဘူးလားတဏ္ဏမာနဒိဋ္ဌိမလာဘူးလားအဲ့တော့လောဘဒေါသမောဟတဏ္ဏမာနဒိဋ္ဌိသာလာပြီဆိုရင်ကိုယ်နေမီလားရန်သူနေမီလားမနေဘူးပါဗျာကိုယ်နေမီတဲမှာဆိုရင်ဒီအာယုန်ဒီအပေါ်မှာအာယုန်မဲလို့သိပြီးတော့မှသတိဝရိယပညာနဲ့ဆင်ခြင်နေရင်လောဘဒေါသမောဟမလာတဲ့အတွေ့ပူလောင်ခြင်းဆင်းရဲခြင်းမရှိတော့အကယ်၍ကိုယ်နေမီတဲမှာမဟုတ်ဘဲနဲ့ဒီအာယုန်တွေကိုအာယုန်နောက်ကိုလိုက်ပြီးတော့မှလောဘဒေါသမောဟလာရင်ကိုကိုယ်တိုင်လည်းဆင်းရဲတယ်သူတို့ဘာလဲကိုကြောင့်ဆင်းရဲပြီသဘောပါသလားအဖေနေရာဆိုတာတတိပဋ္ဌာန်နဲ့မမေ့မလျော့ပဲနဲ့အပမာဒီနတံပါဒိဋ္ဌမမေ့မလျော့မပေါ့ဆပဲနေခြင်းကိုခေါ်တယ်ရန်သူနေမည်ဆိုတာကာမဂုဏ်အာယုန်တွေထဲမှာနေခြင်းကိုခေါ်တယ်အော်ကာမဂုဏ်အာယုန်ဆိုတာကလည်းဦးဇင်းတို့သူတော်ကောင်းတို့တွေအနေနဲ့ကြတော့ရှောင်လွဲလို့မရဘူးရှောင်လွဲလို့မရတဲ့ဒီအာယုန်ဆိုတာဘယ်သူပဲဖြစ်ဖြစ်ယဟန်မဲ့ဝတ်ထားဝတ်ထားလူဝတ်ကြောင်နဲ့ပဲနေနေဘယ်လိုအခြေအနေမှာပဲဖြစ်ဒီအစင်းအတန်အနှံ့အရသာတွေးကြည့်စရာဆိုတဲ့အရာတွေကမတွေ့ပဲနေမှာလားတွေ့မှာတွေ့ပါဘူးအဲ့ဒီတွေ့လာတဲ့နေရာမှာတတိဝရိယပညာနဲ့သာမနေရင်လောဘဒေါသမောဟလာမလားလာပါဘူးလောဘဒေါသမောဟလာရင်ချမ်းသာမလားဆင်းရဲမလားဆင်းရဲပါဘူးကျင်တတ်သလားအဲ့ဒါဆိုရန်သူနယ်မြေထဲမှာမနေကြနဲ့သဘောပါသလားအခုဦးဇင်းတို့တရားတွေအားထုတ်ကြတယ်တရားစခန်းတွေဝင်ကြတယ်တရားတွေအားထုတ်တရားစခန်းတွေဘာလို့ဝင်ကြတာလဲလို့ဆိုရင်ရန်သူနယ်မြေထဲရောက်သွားမှာဆိုလို့ဟုတ်ရဲ့လားတသက်လုံးလည်းမနေနိုင်ဘူးလေတရားစခန်းမှာဟုတ်လားနေနိုင်သလားနေနိုင်ပါဘူး
မနေနိုင်ပါဘူးအလွန်ဆုံး၁၀ရက်အလွန်အလွန်ဆုံးဝါရင်း၃လပေါ့ဒါတော့ဝါရင်း၃လတော်တော်ရှားပါတယ်၁၀ရက်ဆိုလိမ့်ပိနေပြီဟုတ်လားနော်အဲ့လိုလိမ့်ပိနေပြီဆိုတော့ခါကြတော့အဲ့ဒီချိန်ထဲမှာဒီ၁၀ရက်တော်တွင်းမှာဒီဝါရင်း၃လတော်တွင်းမှာအားထုတ်နေတဲ့အချိန်မှာတော့ဦးစိုးသူတော်ကောင်းတော့ကိုကိုကိုဟုတ်လာပြီပေါ့ဘာလို့လဲဆိုဟိုအာယုန်ရင်းဘာမှမတွေ့တာဘူးဟုတ်လားအချိန်တန်မောင်းလေးခေါင်းလိုက်တရားလေးထိုင်ကျင်အောင်ဆောင်လိုက်ဟုတ်တယ်လေတချို့ကိုပြောတာပါဒီမိုးကုတ်ကယောဂီတွေကိုမပြောဘူးเนาะเนาะတော်စံနေတပတ်ဖြူကြီးတွေနဲ့ဥစဉ်ကိုမချင်မနှက်ဖြစ်နေမှာဆိုဒီမိုးကုတ်ကယောဂီတွေကိုမပြောဘူးဟိုးမန်းလေးတို့ဟိုဘက်ကရန်ကုန်ကအဲ့ယောဂီတွေကိုပြောတာเนาะမောင်းလေးခေါက်လိုက်เนาะတရားလေးထိုင်ကြအောင်ဆောင်းလိုက်เนาะအချိန်တန်ကျွေးတာလေးစားလိုက်ဟောဘာမှလည်းသာတပည့်တော်ကဘာသူးသေးရလဲရတာပေါ့မရလို့မှမရပဲကိုဟုတ်ရဲ့လားဘာလို့ဆိုကျွေးတာပဲစားရတာလေကိုယ့်ကိုအပြင်ထွက်စားလို့လည်းမရဆိုတော့အဲ့ဒီလိုလေးနေလိုက်အင်းကလာပို့တာလေးယူလိုက်မပို့တော့လည်းမတတ်နိုင်ဘူးကိုလေအဲ့ဒီလိုလေးနဲ့နေလိုက်တော့ခုခုကိုဟုတ်လာပြီထင်းနေတယ်။အဲအပြင်လဲရောက်သွားရောဘယ်ရောက်သွားလဲဆိုရန်သူနယ်မြေရောက်သွားတယ်။ဟုတ်လားရန်သူနယ်မြေရောက်သွားခရက်ကရင်ဟိုကမတွေ့ရခင်ခရက်ကရင်ဟဲ့တားလေးပဲမလဲဟဲ့တမီးလေးပဲမလဲဟဲ့ဆိုခရက်ရန်သူနယ်မြေရောက်ပြီ။ဟုတ်လားဒီတားတမီးပစ္စည်းဥစ္စာတွေနဲ့တွေ့ပြီနောက်ပြီးတော့အမလေးအေးငါဟိုမှာဆယ်ရက်နေရတာနော်အစာငတ်ရေငတ်နော်အကုန်လုံးငတ်ပါတယ်အေးလာစခန်းထွက်ရင်တော့တွေ့လိုက်အောင်မယ်ချောင်းလိုက်အောင်မယ်ဆိုသွားပြီးရန်သူရဲ့နေမိတယ်မရောက်ဘူးလားအဲရန်သူတွေသူတို့ကျွေးတဲ့အတိုင်းနေရတယ်သူတို့ခိုင်းတဲ့အတိုင်းလုပ်နေရတယ်အဆင်မပြေဘူးခုတော့ငါလွတ်လွတ်လပ်လပ်နေလိုက်အောင်မယ်ဆိုတော့မှတတိလက်လွတ်နေလိုက်တာနဲ့လောဘဒေါသမောဟမလာဘူးလားအမလေးအချင်းကြီးတွေများတော့တရားနာရည်တွေဝါတော့သောတာပန်ဆိုတော့ဘလို့သဒ္ဓါကံဆိုတော့ဘလို့ပြောတော့ပြောနိုင်တယ်လေဒါပေမဲ့ကိုယ်ဘာဖြစ်လာလဲဆိုတော့ဘာဖြစ်တယ်လို့ပြောလို့မရဘူးဖြစ်လာတယ်ကြည်တာလေဦးစင်းကမိုးကုတ်မှာတော့တရားစခန်းမဖွင့်ဘူးတော့ယောဂီတွေအကြောင်းမသိပါဘူးမိုးကုတ်ယောဂီတွေမပြောဘူးเนาะမိုးကုတ်မျိုးကယောဂီတွေကိုမပြောဘူးเนาะဟောဟိုးတခြားမှာတော့လေယောဂီတွေကဘာဖြစ်လဲဆိုတော့တရားစခန်းအကျိန်များများဝင်လေလေဒေါသကြီးလာလေလေဟိုတခြားနေရဟာတွေကိုပြောတာเนาะဘာဖြစ်လို့လဲဆိုတော့သူကတရားစခန်းလာဝင်လိုက်လောဘဒေါသမောဟမြတ်စွာဘုရားကပယ်နိုင်အောင်ကြိုးစားတတ်နိုင်အောင်ကြိုးစားလို့ပြောတယ်။ဒါမဲ့သူတို့ကပယ်တာတတ်တာမဟုတ်ဘူးအကုန်လုံးကိုဖိချသွားတယ်။ဟုတ်လားဖိပါများတော့ဘာဖြစ်လဲ။အကံထွက်လာတော့အိမ်လဲရောက်ရောလောဘတွေကြီးလာတယ်ဒေါသတွေကြီးလာတယ်မောဟတွေကြီးလာတယ်ဆိုတော့အဲ့ဒါအဖနေရာတွေရောက်တာလားယန္တုနေနေတွေရောက်သွားကိုယ်လည်းမငြိမ်းချမ်းတော့ဘူးအများလည်းเอ้ตะยาสะค้านဝင်เนี่ยตะยาอ้าထုတ်จ่าเลยဆိုအခုตะยาတွေอ้าထုတ်จ่าเลยဒီထဲမှာตะยาอ้าမထုတ်ဘူးတဲ့ယောဂီဆိုတာမရှိတဲ့လောက်ပဲตะยาอ้าထုတ်จ่าเลยဆိုတာဒီအဖရဲ့နေမြေထဲမှာအဖရဲ့နေရာထဲမှာနေနိုင်အောင်လို့ကျင့်ကြအဲ့လိုကျင့်ကြတာဆိုတော့ตะยาထိုင်နေတဲ့အချိန်လေးတွေငြိမ်နေလို့မရဘူးဟုတ်လားกิเลสဝတ်နေအောင်လို့မရဘူးအပြင်ရောက်သွားတဲ့အချိန်ကိုယ်အိမ်ကိုယ်ရာပဲရောက်ရောက်တခြားဘယ်နေရာမှာပဲရောက်ရောက်เนาะကြုံလာသည်များအာယုအစင်းမဲ့ဖြစ်ဖြစ်အတံမဲ့ဖြစ်ဖြစ်အနံမဲ့ဖြစ်ဖြစ်အရသာမဲ့ဖြစ်ဖြစ်တွေးကြည့်စရာကြံတွေးစရာဆိုတော့ဘယ်အာယုံနဲ့ပဲတွေ့တွေ့နှစ်သက်စရာအာယုံနဲ့ပဲတွေ့တွေ့မနှစ်သက်စရာအာယုံနဲ့ပဲတွေ့တွေ့တွေ့လာတဲ့အပေါ်မှာလောဘမဖြစ်အောင်ဒေါသမဖြစ်အောင်မောဟမဖြစ်အောင်တဏှာမာနဒိဋ္ဌိဆိုတဲ့ကိလေသာတွေမဖြစ်အောင်တတိဝရိယပညာနဲ့ထိမ့်ချုပ်နိုင်မှအဖေ့နေရာမှာနေတယ်လို့ခေါ်တယ်ကျေနပ်သလားအဲ့လိုနေတော့ခါကြတော့ဘာဖြစ်လာလဲအဲ့လိုနေတော့ဘာဖြစ်လာလဲဆိုတော့ကိုကိုယ်တိုင်လည်းအေးချမ်းတယ်လို့ကိုပတ်ဝန်းကျင်လည်းကိုကလောဘတိတ်ကြီးနေကိုပတ်ဝန်းကျင်လည်းပူလောင်နေကိုကဒေါသတိတ်ကြီးနေကိုပတ်ဝန်းကျင်လည်းပူလောင်နေမာနတွေကြီးနေကြမယ်နော်အိတ်တာမစိရတွေများနေကြမယ်ဆိုရင်လောကကြီးကကိုနဲ့အတူလောကကြီးတစ်ခုလုံးဘယ်အရာမှမငြိမ်းချမ်းတော့သဘောပါသလားအခုချိန်ထိဦးစင်းတို့သူတော်ကောင်းတို့ဒီအသက်ဒီအရွယ်တွေရောက်နေပြီငြိမ်းချမ်းမှုအေးချမ်းမှုမရသေးတာဒီအဖနေရာမှာမနေကြလို့သဘောပါသလားတတိယဝရိယရဲ့ပညာတတိဝရိယပညာနဲ့သာကြည့်မယ်ဆိုရင်အခုဒီအာယုံနေဘယ်ဦးစင်းကမင်းရင်တော့သူတော်ကောင်းလို့ဖြေဦးမှာပဲခုအာယုံဘယ်အာယုံမြဲလို့ဘယ်အာယုံမှမမြဲဘူးဟုတ်လားမျက်စိကမြင်တယ်အာကိုမြင်တာအစင်းကိုမြင်တယ်အဲ့ဒီမြင်တဲ့အစင်းလေးကဖြစ်ပြီးတော့နားကအတန်ကိုမကြားဘူးလား
ကြားတဲ့အတန်လေးကကိုမြဲသလားမြဲပါဘူးဖြစ်ပြီးတော့မြဲပါဘူးကတားအတန်လေးလည်းဖြစ်ပြီးတော့မြဲပါဘူးသမီးအတန်လေးလည်းဖြစ်ပြီးတော့ကိုကြားစင်နဲ့ဘယ်အတန်ကြားကြားဖြစ်ပြီးရင်ကဲကိုကြိုက်တဲ့အနံ့လေးလည်းဖြစ်ပြီးတော့မကြိုက်တဲ့အနံ့လေးလည်းဖြစ်ပြီးတော့ကိုစားစင်တဲ့အရာသာလည်းဖြစ်ပြီးတော့မစားစင်တဲ့အရာသာလည်းဖြစ်ပြီးတော့ဘယ်ဟာမြဲတော့မြဲသလားမြဲပါဖြစ်ပြီးရင်အဲ့ဒီဖြစ်ပြီးပြတ်နေတဲ့အာယုန်တွေပုံမှာတို့တာယာစရာနစ်သက်စရာရှိသလားရှိပါဘူးဆွဲလန်းစရာရှိသလားရှိပါဘူးဒါတရားဝဲတဲ့ကြတော့အဖနေရာတွေရောက်နေဟုတ်လားအပြင်လဲရောက်သွားရောဘသူမြင်တာတို့ငါမြင်တာဟုတ်လားရန်သူနယ်မြေတဲ့ရောက်သွားပြီဟင်ဘသူကြားတာတော့ငါနားနဲ့ဆက်ဆက်ကြားတာဟုတ်လားကျေနပ်ရင်လဲကျေနပ်တဲ့အတန်ပေါ့အမလီကောင်းလိုက်တာအရသာရှိလိုက်တာမကျေနပ်တဲ့အခါကျတော့နားကိုခါတယ်ကြားကိုမကြားနိုင်ဘူးကြီးကိုဒီငါအကြောင်းသိမယ်ဆိုတော့ဟောရန်သူမယ်မြေနဲ့ရောက်သွားပြီလောလောဆယ်ဘသူဆင်းရဲနေပြီဟိုဘီလုံးငက်ကသင်းရင်သိင့်တန်ကြောင့်သင်းရင်တဘွားလဲသိမှာဟုတ်လားဦးဇနုသူတော်ကောင်းတို့ကအဲ့ဒီဒေါသနဲ့သိသိကြနေပြီငရဲကိုသဘောပါသလားအဲ့တော့ဘလောက်ခံရမလဲဆိုတော့ဝတ်ကျွေးမကုန်မချင်းခံတော့ကျင်းတ်သလားစာထဲမှာငရဲရောက်သွားတဲ့ငရဲသူငရဲသားတွေဟာတဲ့နော်ချုပ်ထင်းချင်းငါးချက်နဲ့ချုပ်ခံရတယ်ချုပ်ထင်းချင်းငါးချက်ဆိုတော့ဘယ်လိုလဲဆိုတော့လက်ဘွားနှစ်ဖက်မှာတန်ဆို့လေးနဲ့ရိုက်ထားတယ်ဘိုက်မှာရိုက်ထားတယ်ခြေတော်နှစ်ဖက်မှာရိုက်ထားတယ်အဲ့လိုရိုက်ထားပြီးတော့မှဟိုကငရဲသားကြီးတွေကမလုပ်တလဲလို့ဆိုရင်အင်မတန်ထက်လာစွာတဲ့ဓာတ်နဲ့မွမ်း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 နဲ့ပါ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 လီးတယ်ဒီခန္ဓာကိုယ်ကြီးကိုနော်ခေါင်းကိုလည်းလီးတယ်ခြေထောက်ကိုလည်းလီးတယ်လက်ကိုလည်းလီးတယ်ဒါပေမဲ့အာကုသူတွေမကုန်ရင်မတင်ဘူးတဲ့မကုန်မချင်းလီးလို့မြခံသဘောပါသလားအမအလင်းခံရတာဒီတိုင်းမဟုတ်ဘူးเนาะเนาะဒီတိုင်းမဟုတ်သေးဘူးသူကဘာလုပ်လဲဆိုအောက်မှာပက်လက်အိတ်ထားရတယ်အဲ့ဒီပက်လက်အောက်ကဘာလဲဆိုတော့တဒောင်လောက်ရှိတဲ့တန်မွေ့ရာကြီးအဲ့ဒီတံမွေရာကြီးကခမည်းတော်အခုဒန်လုံးပြီးလို့ဣတိဣတိမဟုတ်ဘူးမာတောင်ပြီးတော့မှအဲ့တော်ကိုရဲရဲနီနေအောင်မိခင်ထားတာရဲနေတာမှလေအငွေ့မထွက်ဘူးတဲ့အငွေ့ထွက်ရင်အပူရော့မှာဆိုလို့ဒါတော့ပူနေတဲ့အထဲမှာလက်နှစ်ဖက်ခြေထောက်နှစ်ဖက်ဘိုက်မှာတစ်ချက်ဆိုရင်းနဲ့တန်ဆိုးတွေနဲ့ရဲရဲနီနေတဲ့တန်ဆိုးတွေနဲ့ရိုက်ခံရတာရိုက်ခံထားရတာသိသလားမသိပါဘူးအင်မတန်ဆင်းရဲမယ်ဆိုတော့မသိကြဘူးလားအဲ့ဒါရန်သူနေရာရောက်သွားလို့ရှင်းလားအဲ့တော့ပြီးတော့မသေးတဲ့အပြင်ဘာလို့ဦးမလဲဆိုသူ့ကိုဓာတ်နဲ့ပါပါမုံမယ်ခံနိုင်မှာမလားမခံနိုင်လဲခံရှင်းလားအဲ့ဒီကြောင့်တော့မှကဲပါယူပါဖျားကဲပါတရားကဲပါလို့လို့မရဘူးလေသဘောပါသလားအခုခရဲကရဲ့ဦးစင်းတို့သူတော်ကောင်းတို့ကမြတ်စွာဘုရားရဲ့သာသနာနဲ့ကြုံတဲ့အချိန်မှာမြတ်စွာဘုရားရဲ့အဆုံးအမတွေရနေတဲ့အချိန်မှာအဖနေရာဖြစ်တဲ့တတိဝရိယပညာဦးစီးတဲ့ဉာဏ်ပညာဦးစီးတဲ့နေရာမှာနေခဲ့ရင်ဒီလိုအဖြစ်ဆိုးမျိုးကြုံစရာအကြောင်းကျင့်သလားမြတ်စွာဘုရားသခင်ကိုရောမြတ်ကြီးဟာလေးတင်ချီနဲ့ကဘာသသိမ့်တိုင်တိုင်ဦးစင်းတို့သူတော်ကောင်းတို့အတွက်ဒုက္ခတွေခံပြီးတော့မှဗာဒိတ်တော်ရပြီးခရိယာရဲ့ဒုက္ခတွေခံပြီးတော့မှနော်ကြင့်ကြံပေးခဲ့တာဦးစင်းတို့အတွက်သူပင်မခံပေးခဲ့တဲ့အတူတူနော်သူပင်မခံလို့ရလာခဲ့တဲ့ဒီအသီးအပွင့်ဖြစ်တဲ့ဒီသစ္စာတရားတွေကိုရရှိနေတဲ့ဒီဘဝကလေးမှာငါတို့ကိုကိုကိုငြိမ်းချမ်းအောင်မလုံးသိဘူးလားဆိုပြီးစူးစမ်းသဘောပါသလားဟိုဖယားလောင်းတော်မွေးဖွားတော်မူတဲ့နေရာမှာအဟိတ်တလိဆန်ဆိုတဲ့သူတွေတောင်မှမေတ္တာတရားနဲ့ငြိမ်းချမ်းအောင်အေးချမ်းအောင်နေနိုင်နေရင်ငါတို့ဟာလေဒီအဖနေရာမှာမေတ္တာတရားတွေကရုဏာတရားတွေနဲ့เนาะငြိမ်းချမ်းအောင်မနေနိုင်ဘူးလားဆိုပြီးတော့မှစူးစမ်းကျင်းတယ်လားမြတ်စွာဘုရားသခင်ကိုရောင်မြတ်ကြီးကသူကိုယ်တိုင်လဲကုသိုလ်တွေပြည့်စုံအောင်လုပ်တယ်လို့အများတတ္တဝါတွေလဲကုသိုလ်တွေပြည့်စုံအောင်လုပ်သွားပေးခဲ့တဲ့ပုဂ္ဂိုလ်ကြီးရဲ့တပိသားပိပိဗုဒ္ဓဘာသာပူဝင်ပိပိငါတို့ကြံရှိနေတဲ့လူဘဝလေးမှာကိုကိုယ်တိုင်လဲကုသိုလ်တွေတိုးပွားပြီးအများတတ္တဝါတွေလဲကုသိုလ်တွေရအောင်မလုပ်သင့်ဘူးလားဆိုစဉ်းစားပြီးလုပ်ရှင်းသလားငါတို့ကြုံရဆုံရမယ်အရာအားလုံးဟာဘယ်အရာမှမမြဲပါလားအဲ့ဒီမမြဲတဲ့အရာပေါ်မှာตาရတက်မှတ်ပြီးတော့မှเนา
နေကြမယ်ဆိုရင်ငါတို့ပူလောင်ဆင်းရဲခြင်းတွေနဲ့ပဲကိုယ်လည်းဆင်းရဲမယ်အများတတ္တဝါတွေလည်းဆင်းရဲဒုက္ခရောက်နေကြမှာပဲအဲ့ဒီလိုဆင်းရဲခြင်းကလွတ်အောင်မြတ်စွာဘုရားပြိဋ္ဌိဘံစံဃာနီးမှာဆုံးမသွားတဲ့အဆုံးမတိုင်းဝရဓမ္မသင်္ခါရအပမဒေနတမ္ပါဒိဋ္ဌဆိုတဲ့အတိုင်းမမေ့မလျော့ပဲနေမယ်လို့ဆုံးသွားကိုကိုကိုကျင်းတယ်လားအဲ့ဒါပဲဖွားဖွင့်ဟောစာဗျာဒိတ်ခံဆိုတာအဲ့ဒီလိုနှလုံးသွေးရရှင်းသလားငါတို့ဒီလိုနှလုံးသွင်းပြီးတော့မှကြံရှိနေတဲ့တသံကလေးမှာအဖအနေရာဖြစ်တဲ့တတိဝရိယပညာနဲ့နေကြမယ်ဆိုရင်လွတ်မြောက်မှုငြိမ်းချမ်းမှုရနိုင်မရနိုင်ကြည့်လေဘာလို့လွတ်မြောက်မှုငြိမ်းချမ်းမှုရနိုင်တယ်လဲလို့ဆိုတော့ဦးဇင်းတို့မှာရှိထားတဲ့ခန္ဓာဘာနှပါပြောကြည့်အောင်ဘာတွေလဲဆိုတော့ခန္ဓာဘယ်နှပါအဲ့ဒီခန္ဓာ၅ပါးကိုဗာနဲ့ကြည့်ဉာဏ်နဲ့ကြည့်ဗာနဲ့ကြည့်မယ်ဉာဏ်နဲ့ကြည့်မယ်ဆိုတော့တတိတာဝရိယစိုက်ပညာနဲ့ကြည့်ဘသူ့ကိုကြည့်ခန္ဓာကိုကြည့်ဘသူ့ကိုကြည့်အခုချိန်ထိကိုယ်တွေမောင်နေကြည့်နေတော့ကိုယ့်ကိုမကြည့်နဲ့ခန္ဓာကိုကြည့်ဟုတ်ရလားဟင်ဘယ်ကိုကြည့်ရမှာလို့အစီတရားခန္ဓာဘယ်နှပါခန္ဓာ၅ပါးမရှိဘူးလားဘာတွေလဲဆိုတော့ရူပခန္ဓာဝေဒနာခန္ဓာတိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာခန္ဓာဘယ်နှပါအဲ့ဒီခန္ဓာ၅ပါးမှာရူပခန္ဓာဘယ်သဘောရှိဖောက်ပြန်တတ်တဲ့သဘောရှိတယ်ဘယ်သဘောရှိလဲဖောက်ပြန်ပြီးတော့ပျက်စီးတယ်ဖောက်ပြန်ပြီးတော့ပျက်စီးတယ်ဖောက်ပြန်တယ်ဆိုတာဘာဖြစ်တာဖောက်ပြန်တယ်ဆိုတာဘာဖြစ်တာအဲ့ဒါကြုံးမယ်ဖောက်ပြန်နေဆိုတာနှခုအနေပြောင်းသွားတာဗာလေနှခုအနေပြောင်းသွားတာအဲ့ဒါအစဆုံးရှင်း6နာရီကျော်သွားလိမ့်မယ်အဲ့တော့အစဆုံးမရှင်းဘူးဖြတ်ပဲရှင်းတော့အခုဦးစင်းတို့သူတော်ကောင်းတို့မှာဒီခန္ဓာယုတ်တရားကြီးမှာပူခြင်းအေးခြင်းတွေမရှိဘူးလားရှိပါရဲ့ပူရာကနေအေးရာအဲ့ဒါဘာဖြစ်တာဖောက်ပြန်တာခေါ်တာပူတဲ့အခြေအနေကနေအေးတဲ့အခြေအနေပြောင်းသွားတာဖောက်ပြန်သဘောပါသလားအဲ့တော့ဖောက်ပြန်လဲဆိုတော့အဲ့ဒီလိုဖောက်ပြန်သွားတဲ့အချိန်ကျမှပျက်စီးခြင်းကိုဘယ်လိုကြည့်မလဲဆိုတော့ပူရာကနေအေးအေးတဲ့အချိန်နေရောက်တဲ့အချိန်မှာပူရာရှိသေးလားမရှိပါဘူးဘယ်ရောက်သွားတော့ပျက်စီးသွားတယ်ဘယ်ရောက်သွားလဲပျက်စီးအဲ့တော့ခေါ်တာဖောက်ပြန်ပျက်စီးဆိုကျင်းသလားဖောက်ပြန်ပြီးတော့ပျက်စီးဖြစ်ပြီးတော့ပူတဲ့အချိန်နေကလည်းဖြစ်ပြီးရင်အေးတဲ့အချိန်နေကလည်းဖြစ်ပြီးရင်သဘောပါသလားကဲအခုဦးစင်းတို့တရားနာတာဦးစင်းဟောတာအခု9နာရီနဲ့38မိနစ်ဆိုတော့ဦးစင်းဟောတာတနာရီတိတိပြည့်သွားပြီ။နော်တနာရီတိတိပြည့်သွားပြီဆိုတော့ထိုင်ရတာလည်းတော်တော်ကြာဟိုအပေါ်မှာလည်းထိုင်ခဲ့ရတဲ့လူတွေကလည်းထိုင်ခဲ့ရဟုတ်လားဒီအောက်မှာကလည်းဦးစင်းမလာခင်ကလည်းစောင့်နေရတာတော်တော်ကြာပြီ။အဲ့တော့ကြာလာတာနဲ့အမြအောက်ကကျမ်းပြင်မမကြီးနဲ့ထိထားရတဲ့အတွေ့မနာလာဘူးလား။အဲ့ဒီမနာနာလာတာဘယ်ကလာမနာရလားဘယ်လာလဲစထိုင်ငါစားကမနာဘူးဟုတ်လားကြာလာတော့မနာတဲ့အချိန်တွေကနေဘာဖြစ်လားပြောင်းသွားဘာဖြစ်လားရဲ့အဲ့ဒါဘာဖြစ်တာဖောက်ပြန်ဘာဖြစ်တာလို့မနာတဲ့အချိန်တွေကနေနာတဲ့အချိန်တွေကိုပြောင်းသွားတာဘာဖြစ်တာဖောက်ပြန်တယ်ဖောက်ပြန်တော့ခါကြတော့မနာတဲ့အချိန်တွေလေးဘာဖြစ်သွားတာပျက်စီးသွားဘာလေးအစားထိုးနာတဲ့အချိန်လေးအစားထိုးတယ်။ဘာရှိလို့လဲ။ရုပ်ရှိလို့။ဘာရှိလို့လဲ။အဲ့တော့ရုပ်ရှိတော့ဘာဖြစ်တယ်။ဖောက်ပြန်။ရုပ်ရှိတော့ဘာဖြစ်လဲ။ဖောက်ပြန်ပြီးတော့ဖြစ်ပြီးတော့ဘာနဲ့ကြည့်နေတာ။ဘာနဲ့ကြည့်နေတာ။အဲ့ဒီလိုညံနေတာမကြည့်ဘဲနဲ့ကိလေသာနဲ့ကြည့်ရင်ဘသူနာတာတော့ဆိုတော့ငါနာတာဒီအချိန်ရောက်ရင်နာကိုနာလာအဲ့တော့နာနေတော့ဘုန်းကြီးကမျက်စိဖွင့်ပြီးဟောနေတော့လည်းမတတ်နိုင်ဘူးလေပြင်သင်လဲပြင်းပါတော်ကြလေးအောက်ကအေးအေးကြီးနဲ့တမန်သလင်းနဲ့သူတို့ကကော်စိုးလေးကပေါပါလေးခင်းထားတာတော်ကြလေးဖြတ်သွားဘယ်နဲ့လုံးမလဲဟုတ်လားဆိုပြီးတော့မှမပြင်လိုက်ရဘူးလားအဲအဲ့ဒါကြတော့အဖနေရမှာမဟုတ်ဘဲနဲ့ကိလေသာနဲ့ကြည့်တော့ဟိုပြင်လိုက်ရဒီပြင်လိုက်ရမပြင်ရဘူးလားညံနဲ့ကြည့်နေတော့ခါကြတော့ညံလေးနဲ့စင်စင်နေတော့နာနာပါဖြစ်တယ်ဖောက်ပြန်တာနာနာပါဖြစ်တာလို့ဘယ်ကလာမနာရလားဘယ်လာလဲ
မနာတဲ့အခြေအနေလေးပြက်ပြီးဗာလေးနဲ့အစားထုတ်ဖြစ်ပြီးတော့အဲ့တော့မနာတာငါလားဟမ်ငါလို့ဆိုလို့ရသလားမနာတာယောက်ျားလို့ပြောလို့ရသလားမနာတာဟာမနာတာပဲအဲ့ဒီမနာရံကနေနာလာတော့ယောက်ျားနာလာလားမိန်းမနာလာလားနာလာလားအဲ့ဒီနာရာလေးကတော့မြဲပါဗလားမြဲပါအဲ့ဒီနာရာလေးကလည်းဖြစ်ပြီးတော့ဖြစ်ပြီးတော့ကျင်တ်သလားဘာနဲ့ကြည့်နေတာညံကလေးနဲ့ကြည့်နေတော့အဲ့ဒီလိုကြည့်နေတဲ့ခါကျတော့ငါကိုငါဟာငါဥစ္စာဆိုတဲ့တဏှာမာနဒိဋ္ဌိလာသေးလားမလာပါဘူးညံသူမဝင်နိုင်တော့ဘူးဟုတ်ရဲ့လားညံသူဝင်လာရင်အဲ့ဒီတဏှာမာနဒိဋ္ဌိတွေလာရင်ဒီချင်းဆိုနာပြီဟုတ်လားသူများကတရားကောင်းကောင်းအထောက်ချင်ပါတယ်ဆိုမှနာပြီပြင်ရအောင်တော့မယ်ဘာဖြစ်တယ်ညာဖြစ်တယ်လောဘတွေဒေါသတွေမောဟတွေမလာဘူးလားမပြင်ဘူးဟာတလောက်တောင်ရှိတာဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ဖြစ်လာပြီဆိုရင်အဲ့ဒါယန္တုနေမိတယ်ရှောက်သွားတယ်တဘောပါသလားသူကနဲ့သူခန္ဓာရှိရင်ရုပ်ရှိရင်ဖောက်ပြန်မှာပဲနာခြင်းလဲနာမှာပဲမနာခြင်းလဲသူ့လို့ကိုကလည်းကိုလို့ကိုလို့ကိုကနဲ့ကိုကြည့်နေတော့မနာရာကနေနာလာတယ်ဘာဖြစ်လဲဖောက်ပြန်လာဖောက်ပြန်ပြီးရင်ဖြစ်ပြီးရင်မြဲလို့လားမမြဲလို့လားမမြဲဘူးအဲ့ဒါလိုပဲရုပ်တရားလည်းမမြဲသလိုဝေဒနာဆိုတဲ့ခံစားမှုလေးကိုဒုက္ခဒုက္ခဥပ္ပခာဆိုတဲ့ဝေဒနာလေးတွေမရှိဘူးလားချမ်းသာတာလေးကလည်းဖြစ်ပြီးတော့စိတ်ရတာလေးကလည်းဖြစ်ပြီးတော့မြဲတဲ့တရားလားမမြဲတဲ့တရားအဲ့ဒီလိုပဲဒီဘက်မှာသင်ញဲခန္ဓာဆိုတဲ့မှတ်သားရတဲ့တရားသင်္ခါရခန္ဓာဆိုတဲ့ပြုပြင်တတ်တဲ့တရားဝိညာဉ်နဲ့ခန္ဓာဆိုတဲ့တိကျန်တတ်တဲ့တရားတွေဥစဉ်တို့သူတော်ကောင်းတို့တန်တာမှာမရှိဘူးလားဘယ်တရားလို့ပဲပြောပြောဘယ်နာမည်လဲတက်လိုက်တက်လိုက်အားလုံးဟာမြဲတဲ့တရားတွေလားမမြဲတဲ့တရားတွေမမြဲတဲ့တရားဖြစ်ပြီးတော့ဖြစ်ပြီးတော့အဲ့တော့ဖြစ်ပြီးပြတ်တာဘာသစ္စာဒုက္ခသစ္စာဖြစ်ပြီးပြတ်တာဘာသစ္စာဒုက္ခသစ္စာအဲ့လိုဒုက္ခသစ္စာဒုက္ခပဲဒါဟာဆင်းရဲတာကြီးပဲလို့အမှန်သိလိုက်ဒီရထားတဲ့ခန္ဓာပေါ်မှာตายရပါဦးမလားตายပါဘူးနှစ်သက်ပါဦးမလားဆွဲလန်းပါဦးမလားကိုယ်ရထားတဲ့ဒီခန္ဓာကြီးပေါ်မှာตายရခြင်းနှစ်သက်ခြင်းဆွဲလန်းခြင်းမရှိဘူးဆိုရင်တခြားသောตาသမီးပစ္စည်းဥစ္စာယာတုဂုံသိဆိုတဲ့ကိုယ်နဲ့မသက်ဆိုင်တဲ့အရာတွေကိုနှစ်သက်ဆွဲလန်းမှုတွေလာပါဦးမလားအဲ့လိုမနှစ်သက်ဘူးမဆွဲလန်းဘူးမတွေ့တာဘူးဆိုရင်ပူလောင်မလားအေးချမ်းမလားကျေနပ်သလားအဲ့ဒါဘယ်နေရာမှာနေလို့အဖနေရာမှာနေလို့သဘောပါသလားသတိထားဝရိယဆိုင်ပညာနဲ့ကြီးကျင့်တ်သလားအဲ့တော့ဦးဇင်းတို့ဒီเนาะဗုဒ္ဓဓမ္မတန်ခပူဇော်ပွဲအနေနဲ့ဗုဒ္ဓနေ့မှာတသက်သာလုံးကြံရှိနေတဲ့တသန်းတော်တွေမှာနှလုံးသွင်းနိုင်မှုအတွက်သတိဝရိယပညာကလေးနဲ့အဖရဲ့နတ်ဆောင်မြတ်သခင်ကိုရောမြတ်ကြီးဆုံးမတဲ့တတိပန္နံတရားလက်ကင်ထားပြီးတော့မှနေကြမယ်ဆိုရင်ကိုကိုယ်တိုင်လည်းအေးချမ်းတယ်အများတတ္တဝါတွေလည်းအေးချမ်းတယ်အဲ့တော့ဒီနေ့ဦးစင်းကမှာစင်တာကသူတော်ကောင်းတို့ဟာကြံရှိနေတဲ့တတ္တန်ကလေးမှာကိုယ့်ရဲ့ကာယကံဝစီကံမနောကံကြောင့်ဘယ်သူတဦးတယောက်မှကိုယ်ဤဆင်းရဲခြင်းစိတ်ဤဆင်းရဲခြင်းမဖြစ်အောင်ကိုယ့်ရဲ့အတ္တ၄မာန၄ဘေးဖယ်ပြီးတော့မှနော်နတ်ဆောင်ဘုရားဓာရိုက်တော်ခံယူတဲ့နေ့ဖွားတော်မူတဲ့နေ့ပွင့်တော်မူတဲ့နေ့ပြိနေပါဆန်တော်မူတဲ့နေ့ဆိုတဲ့အဲ့ဒီနေ့ကလေးရဲ့အကြောင်းအရာလေးတွေကိုအမြဲမပြတ်ဆင်ခြင်ပြီးတော့မှအေးချမ်းငြိမ်းချမ်းတဲ့ဘဝကြီးတွေတည်ဆောက်နိုင်ကြပါစေတည်ဆောက်နိုင်အောင်လည်းကြိုးစားကြပါသဘောပါသလားအဲ့ကိုကိုတိုင်းအေးချမ်းအောင်တည်ဆောက်သလိုကိုကိုတိုင်းအေးချမ်းပြီဆိုကြရရင်အများတတ္တဝါတွေလည်းကိုကြောင့်ပူလောင်ခြင်းတွေဖြစ်ပါဦးမလားအဲ့တော့ဘယ်နေရာမှာနေရမလဲအဖနေရာဆိုတော့ဘယ်နေရာလဲဆိုတော့သတိထားဝရိယဆိုင်ပညာနဲ့ဘု து ကိုဘု து ကြည့်ကိုကိုကိုကြည့်တော့ရှိတာခန္ဓာဘယ်နှပါအချင်းချင်းလိုက်ရင်ယုတ်တရားနဲ့နန္တရားနဲ့ယုတ်တရားပြောပြောနန္တရားပြောပြောဘယ်ချင်းကြည့်ကြည့်မြဲတာတွေ့မလားမမြဲတာတွေ့ဖြစ်ပြီးတော့ဖြစ်ပြီးတော့ဖြစ်ပြီးပြတ်တာဘာသစ္စာသိတဲ့ဉာဏ်ကမေဃသစ္စာအမှန်သိတဲ့ညာလာရင်ဒီဘက်မှာလောဘဒေါသမောဟလာအောင်မလားမလာပါဘူးတဏမာနဒိဋ္ဌိလာအောင်မလားမလာပါဘူးဘာသစ္စာသိပါလိမ့်တမုဏိယသစ္စာသိရင်နောင်ဒုက္ခရစေရာရှိသေးလားမရှိပါဘူးနောင်ခန္ဓာတွေရစေရာရှိသေးလားမရှိပါဘူး
နောက်ခန္ဓာမလာတာကနိရောဓသစ္စာဆိုတော့သစ္စာဘယ်နှချက်ကိုက်အေကေသောသစ္စာ၄ချက်တစ်ပြိုင်တည်းကိုက်ပြီးတန္တရာဝတ်ဆင်းရဲကလွတ်မြောက်နိုင်အောင်အဖနေရာဒီဟူသောသတိပဋ္ဌာန်တရားလက်ကင်ထားမမေ့မလျော့မပေါ့စားပဲကြိုးစားအားထုတ်ကြပါလို့တိုက်တွန်းရင်အချိန်နဲ့ကျော်သွားပြီမို့ဒီနေ့တရားပွဲဤမြနဲ့တော်ကြအောင်စုပဲဦးဇင်းတို့15မိနစ်တရားနှလုံးသွင်းမှာဖြစ်ပါတယ်အရိယာဘုတ်ပြင်မှာတင်မခွေထိုင်ထိုင်ဒုတုတ်ထိုင်ထိုင်ခမမတ္ထာကောင်းမမတ္ထာပေပက်လက်ပွားပေါ်ညာပက်လက်ပမုထလက်မထိတ်နှခုထိတာအရိယာဘုစိတ်တိုင်းကြရင်မျက်လွာကလေးပိတ်နာသီးစုံနာသီးဘွားမှာတတိဝရိယကံလေးလေးမမှန်ရှူမမှန်ထုတ်ဝဝရှူဝဝထုတ်တိအောင်ရှူတိအောင်ထုတ်စိတ်တွေမပြန့်လွင့်ပါစေနဲ့စိတ်တွေမတွေ့ဝီပါစေနဲ့